Hare Krishna. Hello, Mangalava. So, dini di Kartik Lamanama, Savanama season, Mabjame, Prabhuji Namayaro, His Grace, Patitatarana, Jagannatha Prabhuji Vepipare. So, Tuaro Tawa Kuzanga Gune Laukreavono, the Sangane Krea is connected to Lavio. We Guru Maharaja, Nameya, the Saudi European Buddha or Digalos on the Pipare. Around the Sadiko Vichi Maledwa, the Sao Yona, Sanjay Mono, the Ngere Pipare. So, Bogodi Dao, no, the Tane Dreambono, say La Satala Dreamer, the Bogodi Abong, around Lia, shown Bago the Mount Naya Jogu, young Vido, Saudi, young Bodi, young Ramya, located the Pipare, Agule to Malaysia Mabe, Nivio, the Chalo Nivare, so to Shiani General, the Council, the Nipio Council, you are super fortunate to a council in the Jama Pipare. So, I am Madame the Count of things, so the name of your market, not humble, so that here. Yes, Prabhuji. Yes. Okay. Hare Krishna. So, Hare Krishna. you speak one or two lines, then I will explain, translate, and then we'll go on. Okay. Sure. Hare Krishna to all beautiful Myanmar Yatra devotees. Good morning. Hello, Minglavare. Okay. So before we do, as usual, we do our Mangala Charan. Vandeham Sri Guru Sri Uta Pada Kamalam Sri Gurun Vaishnavamscha Sri Rupam Sagar Jadam Shahagana Raghunathan Vidam Tam Sajivam Sadvaitam Savaduta Parijana Saitam Krishna Chaitanya Devam Sri Radha Krishna Padan Sahagana Lalita Sri Vishakan Vidamscha Nama Om Vishnu Padaya Krishna Prishtaya Bhutale Srimade Bhakti Vedanta Swami Niti Namine Namaste Saraswati Deve Gauravani Pracharine Nirvishesha Shunyavadi Pasachare Satarine Jai Shri Krishna Chaitanya Prabhu Nityananda Shri Advaita Gadadhara Shivashari Gaura Bhakta Vrinda Hare Krishna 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 Hare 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 Rama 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 Hare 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 Krishna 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 Hare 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 Rama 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 Hare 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 Krishna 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 Hare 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 Rama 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 Hare Hare Hari Om Tat Sat. Before I start, I would like to offer my humble obeisances unto the lotus feet of my spiritual master and also to the lotus feet of Srila Prabhupada, the founder Acharya of the International Society for Krishna Consciousness. And also would like to offer my humble obeisances to Asi Shekhar Prabhu, my very dear friend, and such a wonderful soul who are building Myanmar Yatra. Please accept my humble obeisances and to all assembled devotees. Hare Krishna. Follow my Minglavare to your Guru Maharaj and Prabhupada going no, to know Tabare, Piro, the Mashida to the Alo, to Ucharubare. Okay, so my topic for the day is you are super fortunate. So the name goes there all the thing. I'm a tankan go to Pite, so it goes in Pipare. Krishna says to know him when we study Bhagavad Gita, it is understood that for the first 6 chapters, we understand that to know Krishna, to approach Krishna is not a joke. It's very, very hard. So general the Bhagavad Gita Jaya Pratama Akhan Chokang the Chapachi Batia Lesro Krishna or Jono Chenka Busradi no Logi Malue Ubo no. It is said that Manushyanam Sahasresu, out of thousands of men who have attained perfection, even they have attained perfection, they hardly knows me. Krishna Kunai Babioda Lesro no the Lubong Tamom Yazwa and Long Nale on Josai idea Teologa out the Chati no can go to Out of millions of births, one who are fortunate will take a human form. So, I'm going to move Jim on, we Pajim Tamom Yazo, Jono Krakana Blow when we have the Wayabus, I'm a Kapare. Out of millions who have taken human form, one rarely knows Krishna as God. Hello, Lunim, we will on Kadam, Lunim, we will read them, Tamom Yazo, Lunidama, Krishna, would be a poor on Kadiri. And out of millions who knows Krishna as God, they rarely surrenders to him. So Krishna would also tea the betal, Krishna or tea the Lude, Tamom Yazo,
နည်းနည်းပါးပါးပဲခရစ်ယာန်ကိုတကယ်ခိုးလုံကြတယ်တဲ့ And out of millions who have surrendered to him, they rarely attain him. အဲ့ဒီခိုးလုံထားတဲ့လူပေါင်းတန်ပေါင်းများစွာတည်းမှာတယောက်ကအင်မတန်မှရရင်တော့မှကံကောင်းပေါ့နော်အင်မတန်မှရှားပါတယ်ခရစ်ယာန်ရှိကြပါ So it is a very rare opportunity to get a human form, and it's even more rare to be a devotee of Krishna. လူဘဝကိုရဖို့ဆိုရင်အင်မတန်မှခက်တယ်အဲ့တက်ပို့တော့ခက်တာကဘုရားရှင်ခရစ်ယာန်ရဲ့ Bhakt တယောက်ဖြစ်လာဖို့ဆိုတော့ပူတော်ခက်ပါသေးတယ် So now in Kali Yuga, we are very, very, very fortunate because we could understand Krishna in a very simple way. ဆိုတော့ဒီကလီယုဂမှာကျွန်တော်မွေးလာတယ်ကျွန်တော်တို့တအားကံကောင်းနေတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဘုရားရှင်ခရစ်ယာန်ကိုအလွယ်တကူနားလည်ဖို့ဖွင့်ရှိတယ်ပေါ့နော် In Satya Yuga, people have to do severe meditation. They have to go into the forest. They have to, do this yoga, Ashtanga yoga, and they have to torture their body extremely hard just to realize Krishna. ဆိုဒီကေစတေယုဂမှာဆိုရင်တော့လူတွေဟာအမတန်မှခက်ခက်ခဲတွေတရားကျင့်ရတယ်သူတို့ရဲ့ခန္ဓာကိုယ်တပတ်စရတွေအသေးအတန်ကျင့်ပြီးတော့မှဘုရားရှင်ခရစ်ယာန်ကိုတီးဖို့ကိုနည်းနည်းလေးတီးဖို့တော့မှသူအသေးအတန်ကျင့်ပြီးတော့မှသူတီးအောင်လုပ်ရတယ် In Treta Yuga, we have to do huge fire sacrifice. We have to call Brahmanas. We have to spend so much of money, do huge fire sacrifice just to attain him. နောက်ဒေတာယုဂမှာဆိုရင်လည်းကျွန်တော်တို့ယက္ခတွေလုပ်ရတယ်ပေါ့နော်ယက္ခလုပ်တဲ့အခါမှာလည်းယက္ခအကြီးတွေလုပ်ရတယ်နော်အသေးအတန်လုပ်ပြီးတော့ပတ်စံပေါင်းတန်ပေါင်းများစွာကုန်ပြီးတော့အဲ့လိုမျိုးတွေလုပ်ပြီးတော့မှပဲခရစ်ယာန်ကိုတီးဖို့အတွက်ကိုဆိုအဲ့လောက်အသေးအတန်လုပ်ပြီးတော့မှတီးရတယ်တဲ့ In Dwapara Yuga, you have to build huge temple. You have to do lavish deity worship just to understand him. ဒီဒွါပရယုဂမှာဆိုရင်လည်းဘုရားရှင်ခရစ်ယာန်တော်ကိုဘုရားကျောင်းအကြီးတွေဆောက်ရတယ်ပြီးအဲ့ဘုရားကျောင်းအကြီးတွေမှာလည်းတကယ် special ပေါ့ဘုရားကိုတေချာစင်ကားလုပ်တာတို့ကျွေးတာမွေးတာတို့အကုန်လုံးဘုရားကိုပို့တယ်အဲ့လိုမျိုးကောင်းကောင်းခန်းခန်းနာနာတည်တည်ချာလုပ်ပြီးတော့မှပဲဘုရားရှင်ခရစ်ယာန်ကိုသိနိုင်တယ်တဲ့ And all in these three yugas, you need to be very, very highly qualified. ပြီးတော့အဲ့ဒီယုဂ၃ခုစလုံးမှာလည်းအဲ့လိုဘုရားရှင်ခရစ်ယာန်ကိုသိဖို့ဆိုတာဒီခင်ဗျားမှာအရန်အရေးချင်းရှိမှာပဲသိနိုင်တယ် Those who are not qualified, those who are not educated, they don't have access to this opportunity. တကယ်လို့အဲ့ဒီခေတ်တွေမှာမွေးလာခဲ့တယ်ဆိုရင်တော့အဲ့ဒီယုဂတွေမှာမွေးလာခဲ့တယ်ဆိုရင်တကယ်လို့အရေးချင်းမရှိဘူးတော့တကယ်လို့ကျင့်ကြံအားထုတ်မှုတွေအရန်တင်းတင်းကြပ်ကြပ်မရှိဘူးဆိုရင်သူဘလို့နည်းနဲ့မှအဲ့ဒါကိုမသိနိုင်ဘူးဘုရားရှင် The one who are really fortunate to do this is only the Brahmanas and the Kshatriyas because they have the knowledge and they have that money, the fortune to do that. ဆိုတော့အဲ့ဒါကိုတကယ်ဘုရားရှင်ကိုချစ်ကတဲ့လူတွေကအဲ့တော့ဆိုရင်ဗြဟ္မဏတွေနဲ့ချက်တိရပဲသိနိုင်တယ်တဲ့ဘာလို့ဆိုတော့သူတို့ကနော်ဒီအရေးချင်းရှိတယ် knowledge တရားဉာဏ်ရှိတယ်ပြီးတော့ပတ်စံပေါ့နော်အဲ့ဒါရှိကြတယ် And those who are Vaishya, Shudra and others, they don't have access to that. ဘိုက်ရှာတို့ရှုဒရာတို့တခြားလူတွေကကြတော့ဒီဘုရားရှင်ကိုသိဖို့အခွင့်အလမ်းသူတို့မှမရှိဘူးတဲ့ And especially those who are not born in India, they 100% don't have that opportunity. အိန္ဒိယမှာမမွေးဘူးဆိုရင်ပိုလောင်ဆိုးသွားသေးတယ်လုံးဝနီးပါဘုရားကိုသိဖို့တော့မလွယ်တော့ဘူး So, in Kali Yuga, Krishna came in the form of Chaitanya Mahaprabhu and Nityananda Prabhu, Krishna Balaram. ဆိုတော့ဒီကလီယုဂမှာကျတော့ဘုရားရှင်ခရစ်ယာန်နဲ့ဘုရားရှင်ဗလရမ်ကချေတနာမဟာပရဘုနဲ့နိတ္တနန္ဒပရဘုအနေနဲ့ပွင့်လာခဲ့ကြတယ် And he came and gave this most simplest way you can attain the highest perfection. ဒီမှာလာပြီးတော့ဘာကိုပေးခဲ့လဲဆိုတော့အမြင့်ဆုံးဥစ္စာကိုရဖို့အတွက်ကိုအမတန်မှရိုးရှင်းတဲ့အလုံးနဲ့ရတဲ့နည်းကိုပေးခဲ့ပါတယ်တဲ့ Even you born as a barbarian or born as a Viking, born as an outcast, everyone could just take advantage of this. နောက်ဆုံးတော့လူရိုင်းမိသားစုမှာပဲမွေးလာပြီးတောထဲမှာရှိတဲ့မိသားစုမှာမွေးလာလေတော့ဒီလိုပေါ့နော်လုံးဝဟိုလူတွေကနေပြီးတော့လက်မခံတဲ့လူတန်းစားပေါ့နော်ယွန်စရာကောင်းပါလေဆိုတဲ့အဆင့်မှာရှိတဲ့လူတွေဘလို့နီးနေပါပဲမမပဲမွေးလာခင်ဗျားမှာကျွန်တော်တို့မှာအဲ့လူတွေမှာအားလုံးမှာပါဘုရားရှင်ကိုတီးနိုင်တဲ့နော်ဆွမ်းရခဲ့တယ်ပေါ့ Even if you're not born in India into this tradition of bhakti, even you can take advantage of this. ဆိုတော့ဒီအိန္ဒိယမှာမမွေးခဲ့ရင်တော့မှဒီလိုအခွင့်အရေးကိုသူတို့ကရကြတယ်ပေါ့နော် Simply chant Hare Krishna, Krishna Krishna, Hare Hare, Hare Rama, Rama Rama, Hare Hare.
you attain the highest perfection, which is not possible in Satya Yuga, Treta Yuga, and Dwapara Yuga. တော့တကယ်လို့လူတယောက်ကဟရိကစ္စမဟာမန္တရာကိုတည်တည်ချာရွတ်လိုက်မယ်ဆိုရင်စတ္တယုဂဒွါပယုဂတရေတယုဂမှာမရနိုင်ပါဘူးဆိုတဲ့အခြေအနေကဥစ္စာကိုတော့ဒီမှာအလွယ်တကူရနိုင်တယ် That is the advantage of this Kali Yuga. ကလိယုဂရဲ့နော်ကံကောင်းတဲ့ကိစ္စတစ်ခုပေါ့နော် Now, when you're looking at this Kali Yuga, the current situation, the whole world is in turmoil. The whole world is in disturbance. ကလိယုဂမှာကြည့်မယ်ဆိုရင်လည်းကဘာကြီးတစ်ခုလုံးကိုကြည့်မယ်ဆိုရင်အမတမနော်ယုံစရာကောင်းတဲ့အခြေအနေပြဿနာတက်တဲ့အခြေအနေအများကြီးတွေ့ရလိမ့်မယ် This is the age of quarrel and hypocrisy. ဒီခေတ်ကိုဘာလို့ခေါ်လဲဆိုတော့တယောက်တယောက်ညင်းကြမယ်ခုံကြမယ်ပြီးသွားရင်ဟန်ဆောင်ကြမယ်အဲ့ဒီခေတ်လို့ခေါ်ပါတယ် So you can't really find a true person who can really help you or guide you. ဒီခေတ်ကာလမှာကျွန်တော်တို့မမငယ်လူတယောက်ပေါ့ဗျာကျွန်တော်တို့ကူညီနိုင်တဲ့လူတယောက်ဆိုတာဘယ်လို့မှမတွေ့နိုင်ဘူး Every one of us around us are betraying us. ကျွန်တော်တို့ဘက်လည်းမှာရှိတဲ့လူတွေအားလုံးကကျွန်တော်တို့အများအားတော့လိမ်မဲ့လိမ်မှုစူးစမ်းနေတယ် The government that we select by voting betraying us. ကျွန်တော်တို့ရွေးချယ်ခဲ့ပါတယ်ဆိုတော့နော်ဒီပါတီတွေကလည်းကျွန်တော်တို့ကိုနော်လိမ်လည်လဲဖျားကြတယ် The what they call the politician that promised to help you are betraying us. ကျွန်တော်တို့ကူညီပါမယ်ဆိုတော့နော်နိုင်ငံရေးပုဂ္ဂိုလ်တွေကလည်းတချို့ကလည်းနော်လိမ်ကြတာကိုတွေ့ရတယ် The friends and family and all everyone are betraying us. ကျွန်တော်တို့မိသားစုတွေကျွန်တော်တငယ်ချင်းတွေကလည်းကျွန်တော်တို့ကိုနော်လိမ်ကြလဲဖျားတာကိုတွေ့ရတယ် The nature is betraying us. ကျွန်တော်တို့တဘာဝတရားကြီးကလည်းကျွန်တော်တို့ကိုနော်လဲစားတာကိုတွေ့ရတယ် And the worst thing, your mind, your intelligence, which is in you, are also betraying you. ပို့ဆိုးတဲ့ကိစ္စကဘာလဲဆိုတော့ကျွန်တော်ရဲ့စိတ်နဲ့ကျွန်တော်ရဲ့အသိဉာဏ်ကလည်းကျွန်တော်အထဲမှာနေပြီးတော့ကျွန်တော်ကိုလာပြီးတော့လှည့်စားနေတယ် Every one of us thinking, I wish I born in certain country. Like in Malaysia, we all say, I wish I born in England. I wish I born in America. So everyone wish to be born somewhere which is more nice and comfortable. ဆိုတော့လူတိုင်းကဘာမှရှိတဲ့လူတိုင်းအားလုံးကဘာပြောကြလဲဆိုတော့သူတို့ကတခြားနိုင်ငံတခြားနေရာတစ်ခုမှာမွေးရင်တိတ်ကောင်းမယ်လို့ပြောကြတယ်ဥပမာမလေးရှားမှာရှိတဲ့လူကဘာပြောကြတော့ငါအင်္ဂလန်မှာမွေးခဲ့ရင်ကောင်းမယ်အမေရိကမှာမွေးခဲ့ရင်ကောင်းမယ်ဒီတက်ပို့ပြီးတော့ကောင်းတဲ့နေရာပို့ပြီးတော့တင့်တော်တဲ့နေရာပို့ပြီးတော့ချမ်းသာတဲ့နေရာအဲ့လိုမျိုးနေရာမှာမွေးချင်ကြတယ်တဲ့ In any corner of this world, or not even that, even in this universe, even in heaven, you can never be happy. ဆိုတော့ဒီကဘာမှာရှိပါတယ်ဆိုတဲ့နိုင်ငံတွေမပြောပါနဲ့တဲ့ဒီအထက်ပုံလောကဖြစ်တဲ့နတ်ပြည်တွေရောက်ပါဆိုရင်တော့ဗါတဲ့ဒီစัจ java တစ်ခုလုံးမှာရှိပါတယ်ဆိုတော့နတ်ပြည်တွေရောက်မှဆိုရင်တော့ဗါတဲ့ဘယ်မှာမှပျော်ရွှင်မှုဆိုတာကိုသူတွေ့မှာမဟုတ်ပါဘူးတဲ့ Because in every of these place, there's 4 things which we really don't like. အဲ့ရှိအခုကျွန်တော်ပြောတဲ့နေရာပေါ့နော်ပျော်ရွှင်မှုမတွေ့ဘူးဆိုတဲ့နေရာအားလုံးမှာကျွန်တော်မကြိုက်တဲ့ဥစ္စာ 4 ခုရှိတယ်တဲ့ Birth and death. မွေးခြင်းသေခြင်း Okay, death nobody cares because we have died so many times. သေခြင်းတရားတော့ဗျာဘယ်သူမှဂရုလည်းစိုက်စရာမလိုတော့ဘာလို့ခဏခဏသေပြီးသွားလို့ That's why we can see daredevils, crazy people going around. They can take drugs, they can just kill themselves and all these things because they have died so many times. So no big deal. သေခဏခဏသေပြီးဆိုတော့လူတွေကလည်းတိတ်တော့မကြောက်တော့ဘူးဗျာမွေးစေးပါတွေတုံးဆွဲမယ်နော်ကိုဆူဆိုက်လုပ်ကြမယ်အဲ့လိုမျိုးအမျိုးမျိုးကိုဒုက္ခပေးကြမယ်ဆိုတဲ့အနေအထားကြီးရှိရပါဆိုတော့ခဏခဏသေပြီးဆိုတော့သေတာကိုလည်းသူတို့တိတ်မကြောက်တော့ဘူး Even people are willing even to kill themselves. So death is no big deal. သူတို့က death ကတိတ်ပြီးတော့အရေးမကြီးတော့ဘာလို့သူတို့ကိုသူတို့တတ်သိဖို့တော့သူတို့ ready ပဲပေါ့ But the most frustrating part is in this life is, in any life actually, is to get old and to get disease. ဒီမှာပြဿနာတက်တာကဘာလဲဆိုတော့ယောဂရမှာနဲ့အသက်ကြီးတာပေါ့နော်အဲ့ဒါကြတော့ဘယ်သူမှမကြိုက်ကြဘူး So this is the most scary part. ညာအမှန်တမ်းနော်ဒီကြောက်ကြတဲ့အပိုင်းဖြစ်တယ်တဲ့ There are 4 kinds of species are created. Okay, the first is through semen. Second is through eggs. Third is through perspiration or waterborne. And the fourth through the, what do you call, seed, water, semen and perspiration. Yes. So ကျွန်တော်တို့ကဘာမှာတရဝါပေါ့နော်၄မျိုးရှိတယ်ပေါ့နော်တုပ်ပိုးကနေဖြစ်လာတာရှိတယ်ချွေးပေါ့နော်ရေကနေဖြစ်လာတာရှိတယ်ပြီးတော့ဥကနေဖြစ်လာတာရှိတယ်ပြီးတော့မျိုးစီအစီကနေဖြစ်လာတာရှိတယ်တဲ့ဒီလို၄မျိုးပဲရှိပါတယ်တဲ့ကဘာမှာတဲ့ So all these are divided into 2.1 million species born as from semen, 2.1 million species born through seeds,
2.1 million species born through eggs, and 2.1 million species born through egg, seed. ဒီ၄မျိုးပေါ့ဒီ၄မျိုးကတော့21သိန်း21သိန်း21သိန်းပေါ့ဗျာအားလုံး၄မျိုးစီရှိတယ်အဲ့ဒါအားလုံးပေါင်းလိုက်ရင်84သိန်းဖြစ်သွားတာ Total, there are 8.4 million species. အားလုံးပေါင်းလိုက်ပြီဆိုရင်ကျွန်တော်8တန်းနဲ့4သိန်းရှိတယ်လေ And among them, 400,000 species are human species. ဆိုတော့အဲ့ဒီမှာလူရဲ့မျိုးစိတ်ကိုကြည့်မှဆိုရင်လူဟာ4သိန်းရှိပါတယ်တဲ့ So we have passed through this all the life. If you look at the ant, if you look at the fly, even you look at the worm, all these things we should understand we have passed through that life. အခုကျွန်တော်ကြည့်မှဆိုရင်ဘယ်ရောစိတ်ဘွားကိုကြည့်မလားကျွန်တော် insect ဘွားကိုကြည့်မလားအားလုံးကိုကြည့်တယ်ဆိုကျွန်တော်အဲ့ဘွားတွေအားလုံးကိုကျွန်တော်ဖြတ်တန်းပြီးပြီတဲ့ We have died in varieties of ways. We have been slaughtered. We have been cooked alive. We have been boiled alive. If you see all the things that all the fishes and all these things the way do, we also have passed through that. ကျွန်တော်တို့ကတကယ်တမ်းပြောရင်အမျိုးမျိုးတည်ပြီးပြီတဲ့ကျွန်တော်တို့တချို့က level ဖြတ်ပြီးတော့တတ်ပြီးပြီကျွန်တော်တို့တခုကကြော်ပြီးပြီတချို့ကကျွန်တော်တို့ချက်ပြီးပြီအခုကျွန်တော်တို့တွေ့တယ်မလားတလိษံတွေကိုသူတို့လုံနေကြတဲ့ဥစ္စာတွေအားလုံးကိုကျွန်တော်တို့ကိုလည်းသူတို့လုပ်ပြီးပြီတဲ့ဒါကျွန်တော်တို့လည်းဖြတ်တန်းပြီးပြီ But the question is, how long are we going to go on like this? When is the day that I can put a full stop to all this suffering? ဆိုတော့ဒီလိုမျိုးဖြစ်နေတဲ့ဥစ္စာတွေအားလုံးကိုကျွန်တော်ဘယ်အချိန်ကြမှာကျွန်တော်ရက်ပြစ်ဖို့စူးစမ်းနိုင်မလဲတဲ့ But due to ignorance, we do not ask that question. We just go on, carry on living as though nothing happens. အဝိဇ္ဇာဖုံးနေတဲ့အတွက်ကျွန်တော်အဲ့မိကုန်းကိုမမေးဘဲနဲ့ကျွန်တော်ဆက်ပြီးတော့တွားနေကြတယ်ဆက်ပြီးတော့အဲ့ဒုက္ခကိုခံစားဖို့ပဲအဲ့ view တော့မဆိုင်ဘူးပေါ့ But in Kali Yuga, by the mercy of Srila Prabhupada and his dedicated devotees, they spread this highest truth to every corner of the world. အခုဝန်သားကြကောင်းတဲ့ချက်ကပါလို့ဆိုကလိယုကမှာရှလာပရောပတ်နဲ့ရှလာပရောပတ်တဲ့တားတပည့်တွေကနေတော့ဦးစီးပြီးတော့ဒီဘုရားရှင်ရဲ့ဒေသနာကိုကဘာတဝမ်းလုံးမှာရောက်တဲ့နေရာတွေအားလုံးကိုရောက်အောင်ပို့ပေးနေကြတယ် Whereby anyone who are from any background, any education background, whether they are educated, non-educated, or whatever body they might have Indian body, Myanmar body, Chinese body, whatever body, everyone can take full advantage of this Hare Krishna Sankirtan movement. အခုကျွန်တော်ရှိပါတယ်ဆိုတော့ Hare Krishna Sankirtan နဲ့ပတ်သက်ပြီးတော့ကျွန်တော်ကဘယ်ဘဝပဲရောက်ပေါ့ဗျာဘယ်ခန္ဓာကိုယ်ပဲရဘယ်နိုင်ငံမှာပဲနေဘယ်လိုအခြေအနေမှာဖြစ်ဒါကိုကျွန်တော်တို့အကျိုးရှိအောင်ကျွန်တော်တို့ကယူပြီးတော့သုံးလို့ရတယ်ပေါ့ And you can attain the highest perfection of going back home, back to Godhead. အဲ့ဒါကိုသုံးပြီးတော့ကျွန်တော်တို့ဘာလို့ရလဲဆိုတော့အမြင့်ဆုံးပြည့်စုံမှုတစ်ခုဖြစ်တဲ့ perfection တစ်ခုဖြစ်တဲ့ဘုရားရှင်ခန္ဓာဘာကိုကျွန်တော်ရောက်အောင်သွားလို့ရပါတယ် Even in the spiritual sky, there's many layers. Spiritual sky, that means Vaikuntha Loka and everything. But through this ISKCON movement, you can attain the highest perfection of residing with Krishna in Goloka Vrindavan. That is that highest perfection. ကျွန်တော်တို့ဒီလောကုတ္တရာဒီရှိမှုမှာတော့မှဆိုအမျိုးမျိုးရှိတယ်ပေါ့နော် Vaikuntha ရှိတယ် Goloka ရှိတယ်အဲ့လိုရှိတဲ့တဲမှာကျွန်တော်ကဒီ ISKCON ရဲ့အကျိုးကျေးဇူးပေါ့အဲ့ဒါကိုသုံးပြီးတော့ကျွန်တော်ဘာသွားလို့ရဆိုအမြင့်ဆုံးအဆင့်ဖြစ်တဲ့Goloka တီကိုကျွန်တော်သွားဖို့ရတဲ့အခွင့်အရေးရှိပါတယ် So, dear devotees, all of you are here, some or other convinced with this philosophy. Some of you are practicing this philosophy. Some of you are looking at this philosophy. But whatever it is, you are the most fortunate one. တော့လိုပဲဖြစ်ဖြစ်ပေါ့တချို့ကလည်းဒီမှာဒါကိုလေ့ကျင့်တဲ့လူရှိတယ်တချို့ကလည်းကျင့်ကြံတဲ့လူရှိတယ်တချို့ကလည်းစပြီးတော့မှအခုမှလုပ်မဲ့လူရှိတယ်ဘယ်လိုပဲဖြစ်ဖြစ်ခင်ဗျားတို့အားလုံးဟာတကယ်တမ်းပြောရင်အင်မတန်မှဒီကံကောင်းကြတဲ့သူတွေဖြစ်တယ် You have perfected the entire yoga system. You can be considered as the perfect yogi. ဆိုတော့ခင်ဗျားကိုတဲ့perfect yogi ပေါ့နော်ခင်ဗျားဟာဒီပြည့်စုံတဲ့ yoga ကိုကျင့်ကြံတဲ့အားထုတ်တဲ့သူတယောက်အနေနဲ့ perfect yogi တယောက်အနေနဲ့ဆိုတော့ကျွန်တော်ပြောလို့ရပါတယ်တဲ့ In yoga ladder, first you start with karma yoga. တော့ yoga ကျင့်စဉ်မှာကျွန်တော်တို့အဆင့်မျိုးမျိုးရှိတယ်ပေါ့နော်ပထမဆုံးဘာနဲ့စလဲဆိုတော့ karma yoga ဆိုတဲ့ဥစ္စာနဲ့စပါတယ် So you perfect your karma yoga, then you go into jnana yoga. တော့ karma yoga ကိုကျင့်ကြအားထုတ်ပြီးတော့ပြည့်စုံတဲ့အခါမှာ jnana yoga လို့ခေါ်တဲ့ဘုရားရှင်တရားနေတစင်ကျင့်ကြံတဲ့ဥစ္စာကိုသွားပါတယ် Then you perfect your jnana yoga, you go into dhyana yoga. တော့ jnana yoga ပြီးသွားတဲ့အခါမှာ dhyana yoga လို့ခေါ်တဲ့ meditation ကိုကျွန်တော်သွားပါတယ် And once you become perfect in dhyana yoga, then you go into bhakti yoga.
အဲ့ဒီမှာဓာနယောဂမှာလုံးဝပြည့်ပြည့်စုံတဲ့အစဉ်ရောက်မှာပဲကျွန်တော်ဘက္တိယောဂကိုသွားလို့ရပါတယ် once you're in bhakti yoga, you are sure your visa back home, back to Godhead is already confirmed. ဘက္တိယောဂကိုတကယ်ရောက်လာတဲ့ခါမှာခင်ဗျာတေချာပေါ့ဘုရားရှင်သွားဖို့တော့ခင်ဗျာဗီဇာရပြီးတာပဲ But Krishna have given you the independence of choice when you want to do it. When you want to come back, it's up to you. But your visa is approved. ဒီဘက္တိယောဂကိုရောက်လာပြီးဆိုတော့ခင်ဗျာဗီဇာကတော့တေချာဝါပြီပေါ့ဗျာဒါပေမဲ့ဘယ်အချိန်ကိုခရစ်ယာန်ရှိပြန်သွားခြင်းလဲဆိုတော့ကိုယ့်ဘာကိုဆုံးဖြတ်ပေါ့ So there is a huge process. That means when you see all this process, perfection starts after so many births. Birth after birth after birth, you have to be perfect. You come to this level of getting to know Bhakti Yoga. So ဒါဘယ်တော့လုံးမလဲဆိုတော့ကိုယ့်ဘာကိုဆုံးဖြတ်ပေါ့နော်ဘဝပေါင်းများစွာတစ်ခုပြီးတစ်ခုဖြတ်တန်းပြီးတော့မှကျွန်တော်ဘယ်အချိန်လုံးမလဲဆိုတော့ဆုံးဖြတ်ပြီးတော့ဒီအချိန်တွေကိုကျွန်တော်ရောက်လာတာပေါ့နော် By the mercy of Srila Prabhupada, you get a shortcut. You do not go through a huge process. You can jump from Karma Yoga wherever you are. You can straightaway jump to Bhakti Yoga at the moment that you make a decision. So ပရဘုပတဲ့ကျေးဇူးကြောင့်ကျွန်တော်တို့ကတော့တစ်စင်းမင်းကြော်ပြီးသွားတာမျိုးပဲねအခုကျွန်တော်ဘယ်နေရာပဲရောက်နေအောင်နေကမ္မယောဂဖြစ်ပါပဲဘယ်နေရာပဲရောက်နေအောင်နေအဲ့ဒီကနေတန်းပြီးတော့ Bhakti Yoga ကိုစပြီးတော့ကျင့်ကြံလို့ရတယ်အဲ့ဒီ Bhakti Yoga နဲ့တစ်စင်းဘုရားရှင်ရှိကိုကျွန်တော်သွားလို့ရတယ် Even you do not need to take so many births. Even if you make a decision now, you can even go back home, back to Godhead in this very birth itself. So တခြားဘဝတွေဒီတော့စောင့်ကြမလို့လေတကယ်လို့ကိုးစားတကယ်လို့ဆုံးဖြတ်ချက်ခိုင်မာပြီးဆုံးဖြတ်လိုက်ပြီးဆိုရင်ဒီဘဝမှာပဲကျွန်တော်တို့ကဒီကနေဒီဘဝမှာတင်ကျွန်တော်ကဘုရားရှင်ကိုရောက်အောင်သွားဖို့ကြိုးစားလို့ရပါတယ် So to know this truth is considered that you are the most perfected person, that you have perfected all the other practice. ဒီ Bhakti Yoga ကိုတကယ်ကျင့်ကြံလိုက်တဲ့အခါကျရင်ဘာဖြစ်သွားလဲဆိုတော့တခြားဥစ္စာတွေအားလုံးကိုလည်းကျင့်ကြံပြီးသားဖြစ်သွားတယ် So we are not saying these out of sentiment. This Hare Krishna movement is not a sentimental movement. ဒီ Hare Krishna အသင်းတော်ကြီးရတယ်ကြတဲ့ပြောရင်တော့စိတ်ခံစားမှုနဲ့ဖွဲ့စည်းထားတဲ့ဟိုပါဗျာဒီမှာဟာဒါကြီးအရန်ဟိုအဲ့လိုမျိုးခံစားချက်နဲ့ဖွဲ့စည်းထားတဲ့ဖွဲ့မဟုတ်ဘူးတဲ့ All this based on evidence from Srimad Bhagavad Gita. So ဒီဟာတွေအားလုံးကိုကျွန်တော်တို့ကတိတိကျကျပေါ့နော်သိပ္ပံနီးကျနဲ့ Srimad Bhagavad Gita ထဲမှာပြောထားတဲ့ဥစ္စာတွေနဲ့တိဆောက်ထားတဲ့နော်ဒီအသင်းကြီးဖြစ်ပါတယ် That is how Bhagavad Gita starts. At first, Arjuna will be confused, and Krishna starts teaching him from Karma Yoga. Start slow. So ပထမဦးဆုံး Bhagavad Gita မှာကြည့်ပဲဆိုရင် Arjuna ကဆို confused ပေါ့နော်ဘာလို့လို့မသိတဲ့ခါမှကျတော့ Arjuna ကို Krishna ကစပြီးတော့ပြောတယ်စဖြည်းဖြည်းချင်းစ Karma Yoga နဲ့စလို့သင်ပေးတယ် Then from Karma Yoga, he go into after that he go into Jnana Yoga, Dhyana Yoga, and after that Arjuna says all these I cannot practice. ပြီးတော့မှ Krishna ကအဲ့မှာသင်ပေးတယ် Karma Yoga သင်ပေးတယ် Karma Yoga ပြီးသွားတဲ့ခါမှာ Dhyana Yoga လို့သင်ပေးတယ်အဲ့ဒါတွေအားလုံးပြောတဲ့ခါကျတော့ Arjuna ကဟာဒါတွေကျွန်တော်မလုပ်နိုင်ဘူးလို့ပြောတယ် Then Krishna says, now I tell you something very easy. Start from chapter 7, the confidential part of the Bhagavad Gita. It starts from there. And chapter 9, Krishna reveals all that confidential knowledge. အဲ့ဒါပြီးတော့အဲ့ဒါဆိုရင်မလုံးနိုင်ဘူးဆိုရင်ငါမျိုးအရင်လွယ်တဲ့ဥစ္စာပေးမယ်ဆိုပြီးတော့အခန်း9ကနေပြီးတော့အခန်း7တွင်ပေါ့နော်အဲ့မှာစပြီးတော့အိမ်မှာဒါမှရှို့ဝတ်တဲ့တရားဉာဏ်ကိုပေးခဲ့တယ်အခန်း9မှာဆိုရင်သူကပြုတ်ဝတ်အဆုံးသောတရားဉာဏ်ကိုသူပေးခဲ့တာဖြစ်တယ် And Krishna says, simply dedicate whatever you do, whatever things you eat, whatever things you give away, dedicate or sacrifice to me, you will attain perfection. အဲ့မှာ Krishna secret ကိုပေးလိုက်တယ်ငါဘာပဲစားဘာပဲပေးကံဘာပဲလူဘာပဲတပ္ပစီလုပ်ဘာပဲချိုးချင်ကြအကုန်လုံးငါ့ကိုရည်စူးပြီးတော့လုပ်လို့ပြောထားတယ် And Krishna says, Man mana bhavat bhakto, always think of me, always worship me, be my devotee, pay obeisances to me, being absorbed in me, you will come to me. တော့ငါ့ကိုဥချတော့ပြီးရင်ငါ့ရဲ့ devotee ဘာတဖြစ်လာခဲ့ငါ့ကိုပူဇာလုပ်ငါ့ကိုအမြဲတမ်းတတိယအဲဆိုရင်တေချာပေါ့မင်းငါရှိရောက်မယ်ဆိုပြီးတော့တတိပေးထားတယ် At the same time, in chapter 18, he repeat the same verse. Man mana bhavat bhakto madhyaji manamasu mame eva satyam te. He said, if you do that, what I said, you engage your mind, your intelligence, everything in me, I promise you this. Satyam means promise. I promise you this. That means the Lord himself are giving his word. All right. It is giving, is promising you. You just do what I tell you, you will come to me. အခန်းဆက်ရှိမှာပြန်ပြောတယ်ငါ့ကိုတတိယမင်းရဲ့စိတ်နဲ့တော့အတိညာကိုငါ့ကိုပေးဘုရားရှင်တောင်းကဖြစ်လာအဲ့ဒါဒီအားလုံးလုံးမဆိုရင်စတ္တမ်တော့ငါကိုယ်တိုင်ဂရိပေးတယ်တော့လုံးဝငါတော့မင်းကိုအာမခံတယ်ပေါ့တေချာငါရှိရောက်လာမယ်မင်းဘာမှပူစရာမလိုဘူးဆိုတော့ဘုရားရှင်ကိုယ်တိုင်ကိုအာမခံတာရှိတယ် So to know Krishna, then after that Krishna also mentioned, if those people, I mean those who knows my
my me, those who know me, my pastimes. All right. When I mean, okay, let me share. Those who knows me and knows my pastimes, they will come and live with me. ပြီးတော့နောက်ခရစ်ယာန်ဘာလဲပြောသေးတယ်ဆိုတော့ငါအကြောင်းတည်တဲ့သူတွေပြီးတော့ငါရဲ့ဇတ်တော်တွေကိုအမှန်ကိုအမှန်တိုင်းတည်တဲ့သူတွေအားလုံးကငါနဲ့အတူတူလာနေမယ်လို့လည်းပြောထားတာရှိတယ် Okay. So that is why this Damodara month is considered the most, is a month of bonanza. ဆိုတော့ဒီဒါမိုးသက်လာကိုတဲ့သူကဘာလို့ခေါ်လဲဆိုတော့ဘိုနန်ဇာဆိုတာတော့တကယ်စူထူးစူးလက်တွေအများကြီးစုနေတဲ့တော့ဒီလာလို့ခေါ်ပါတယ်တဲ့ Example, when you are first married, okay, just go back the time that you are married. All right, when you get married, you go to your wife's house, or the wife come to your, the wife will come to your house, of course, after marriage, or you go to your in-laws house. The first thing what we do is, when we go into visit for a first time, especially after marriage, when you start to love each other, the first thing we do, we go to the house. We always like to open their photo album. So ကျွန်တော်လူကိုပြန်စဉ်းစားလိုက်ပေါ့ဗျာကျွန်တော်အိမ်တော်ပြုကားစားပေါ့နော်ပထမဆုံးမင်္ဂလာဆောင်ပြီးသွားပြီဆိုရင်အမျိုးသမီးကကိုယ့်ရင်ရောက်လာမယ်ပြီးရင်သူတို့ကျွန်တော်ကဒီဟိုပါပေါ့ကိုယ့်ရဲ့ယောဂရီယောဂမအိမ်ကိုသွားမယ်ဆိုရင်ပထမဆုံးသူတို့ရောက်တာနဲ့သူတို့ကြိုပြီးတော့ရင်သူတို့အဲ့မှာကြည့်ရပထမဆုံးသူတို့ကဘာလုပ်မလဲဆိုရင်ဒီ photo album ပေါ့အဲ့ဒါကိုဖွင့်ကြည့်ကြမယ်တဲ့ Do you all practice that there in Myanmar? No. Oh, you all don't go to the house, first thing you open a photo album? No. See their life? Oh, no, eh? Okay. Okay, I'm based on Malaysian experience. So whenever you go to the house, we like to open a photo album. So when we open the photo album, first thing the wife or the husband will say, hey, this is how you look when you're a baby. Hey, look at your baby photo. Look at your child photo. You know, when you love someone, you like to know the person from the day he was born and how he did his activities. So အဲ့လိုသွားတဲ့ခါကျရင်ပထမဆုံးသူတို့ photo album ကိုဖွင့်ပြီးတော့သူတို့ငယ်တော့ပုံတွေကိုပြတယ်နော်မင်းငယ်တော့ဒီလိုမျိုးငယ်တော့ဒီလိုမျိုးဘာလို့ဆိုတော့ယောက်ကိုချစ်တဲ့ခါကျရင်အဲ့လူငယ်တော့ဘယ်လိုပုံစံလဲဆိုတော့သိချင်ကြတာပေါ့နော်ဒါကြောင့်သူအဲ့ဒါကိုဖွင့်ပြီးတော့ပြကြတယ်ဒါမလေးရှားမှာလုပ်တဲ့ထုံးစံစင်လာ So now in this Leela Damodara, Krishna starts sharing with you his baby pastime. ဒီဒါမိုးသက်လီလာမှာလည်းခရစ်ယာန်ကနော်သူ့ရဲ့ငယ်တော့လုပ်ခဲ့တဲ့ဇတ်တော်တွေကိုကျွန်တော်တို့ကိုနော်လုပ်ပြထားတာရှိတယ်တဲ့ So when you love someone, you have to see from the baby. Similarly, we want to know Krishna. We are starting from his babyhood. ဆိုတော့ကျွန်တော်လူတယောက်အကြောင်းကိုသိချင်တယ်ဆိုရင်ငယ်တော့ဘဝတွေကသိတယ်လို့ပေါ့ဗျာခရစ်ယာန်အကြောင်းကိုသိပြီးတော့ခရစ်ယာန်ငယ်တော့တွေကဘာတွေလုပ်ခဲ့လဲဆိုတော့စပြီးတော့ကျွန်တော်လေ့လာကြတယ် And when you talk about naughty, Krishna is supremely naughty because Krishna is supreme in every aspect. ခရစ်ယာန်နော်ဒီဆိုးတယ်ဆိုတဲ့ကိစ္စကိုကျွန်တော်ကြည့်မယ်ဆိုရင်လည်းခရစ်ယာန်အရန်ကိုဆိုးတာတယ်နော်ဘာလို့လဲဆိုတော့ခရစ်ယာန်ကသူက supreme တော့အမြင့်ဆုံးဆိုတော့ဘယ်ရမှာမဆိုအမြင့်ဆုံးဆိုတဲ့နော် quality သူ့မှာရှိတယ် He is not only naughty in his house, but he go and terrorize his neighbors. ဆိုတော့သူကသူပဲဆိုးတာမဟုတ်ဘူးတဲ့ဒီပတ်ဝန်းကျင်မှာရှိတဲ့အိမ်တွေကိုလည်းတွားပြီးတော့အထုံတောင်းချမ်းတာတယ် So he go to his neighbor's house and he do how he terrorize. He love to break the pot and steal the butter. He eats it and also he give to all the monkeys along. ဘာလို့လဲဆိုရင်သူပလည်းမှာရှိပါတယ်ဆိုရင်အိမ်တွေကိုတွားမယ်တွားပြီးတော့အဲ့ဒီမှာရှိတဲ့နော်မခန်းအိုးတွေကိုသူရိုက်ခွဲမယ်ရိုက်ခွဲပြီးတော့အဲ့ဒီရောက်တာစားမယ်ကိုယ်တိုင်လည်းစားမယ်အဲ့မှာဖြည့်တဲ့တငယ်ချင်းတွေမြောက်တွေကိုလည်းဝေးပေးမယ်အခုလိုရှိသမျှအောက်စားတွေအားလုံးကိုတခါတည်းဖျက်ဆီးပြီးတော့တောင်းချမ်းပြီးတော့မှလာမယ်ဆို So if he goes and obediently eats and come back, it's not a problem. But he goes, he eat it, he break the pot, he mess the house. And after that, he goes to the next house. He go around the whole village and mess up everybody's house. ကောင်းမှုတွားပြီးတော့စားပြီးတော့ပြန်လာရင်တော့ပြဿနာမရှိဘူးပေါ့ဗျာသူများအိမ်မှာတွားပြီးတော့တိပါစားလဲစားသေးတယ်ရိုက်ခွဲသေးတယ်ရှိသမျှဥစ္စာတွေအကုန်လုံးပလဲပြီးတော့လာမယ်ပြီးရင်နောက်တအိမ်သွားမယ်နောက်တအိမ်မှာလည်းအဲ့တိုင်းလုပ်ပြီးတော့လာတဲ့ခါကျတော့ဒါတော်တော်အခြေအနေမကောင်းဘူးပေါ့ And then the neighbors, the gopis cannot take it anymore. ကိုပီးတွေကအဲ့ဒါကိုလုံးဝတီးမခံနိုင်တော့ဘူးဗျ They come and complain to Mother Yasoda. But as usual, the mothers are always defensive. What? My son? Just like normal mothers. You think my son is naughty? Sometimes in school, they scold the children. They go and fight back with the teacher. You call my son naughty? Just like that, Mother Yasoda was in denial. Say that, no way my son can be naughty. And no, tu အမေကိုတွားပြီးယေရှုသားမတော်တွားပြီးတော့ complain လုပ်တာပေါ့။တာအရန်ဆိုးတယ်ပေါ့နော်။ဒါပေမဲ့အမေရဲ့ထုံးစံအတိုင်းပေါ့ဗျာ။တာဆိုးတယ်ဆိုရင်ငါတာဆိုးတယ်ဟလား။ဘာလို့လာပြောတာလဲအဲ့လိုမျိုးပေါ့။အကြောင်းတွေပါတယ်မှာဆိုလဲဆရာမပြောမယ်နော်။တာဆိုးတယ်ဆိုရင်အမေရဲ့တွားပြီးတော့ရန်ဖြေကြတယ်။ကျမတာကိုဆိုးတယ်အဲ့လိုပြောတယ်။အဲ့လိုမျိုးပဲယေရှုသားမသားကလည်းသူ့တာဆိုးတယ်ဆိုတော့မဖြစ်နိုင်ဘူးတဲ့။ဘာလို့လာပြောတာလဲငါတာလားဆိုတာမင်းတို့ဘာလို့ရှောက်ပြောတာလဲအဲ့လိုပြောတယ်
And especially when you say he stole your butter, that I cannot tolerate because I got the best butter. ဆိုတော့အဲ့မှာသူပြောတာပေါ့နော်ဒါမင်းသားလာလာပြီးတော့မခန်းနေခိုးခိုးသွားတယ်ဆိုဟာဒါကတော့လုံးဝမဖြစ်နိုင်ဘူးနော်ဒီတစ်မျိုးလုံးမှရှိပါတယ်ဆိုတော့အကောင်းဆုံးမခန်းနေငါရှိမှရှိတာဘာလာပြီးတော့ငါတာနေလို့ဆိုခိုးရမှာ So one day all the Yashoda, all the gopis will tie that the rope with the bell and waiting for Krishna to come and steal so they can catch him right-handed. တရက်ကြတော့သူကဘာလို့လဲဆိုကိုပီးတွေကဘာလို့ဆိုကျိုးပါနော်ဒီခေါင်းလောင်းလေးတွေတက်ပြီးတော့သူကဘာလို့လဲစောင့်နေခရစ်စတာလာပြီးတော့ခိုးမယ်ခိုးတဲ့ခါကျဒီကောင်ကတော့ဖမ်းချုပ်မယ်ဆိုတာ So Krishna goes in and tell the bells, all of you keep quiet, don't make noise. So he came and broke the butter. He took the butter. By the time he put into the butter, we put into the mouth, all the bells start ringing. Ring, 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 ring. သူကအဲ့မှာတွားတဲ့အချိန်မှာခရစ်စတာတခါကြိုးပြီးတော့ပြောတာတယ်ခေါင်းလောင်းတွေရောက်နေခေါင်းလောင်းနေမင်းတို့အတန်မထွက်နဲ့နော်ငါလာပြီးတော့စားမယ်ခရစ်စတာအဲ့မှာခန်းကိုယူတော့ကွဲပြီးတော့ယူပြီးတော့ဗဇက်တဲ့ထဲတဲ့အချိန်မှာအဲ့ဒီခေါင်းလောင်းတွေအားလုံးကဘာလို့လဲဆိုတော့ပြိုင်နဲ့တခါကလင်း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 ဆိုတော့ညီကြတယ် Then he look at the bell. He says, how dare you? How can you ring? And the bell says, Krishna, whenever you eat, I have to ring myself. I have to ring the bell before you eat. When you do offering, you ring the bell. That's what we did. So Krishna အဲ့မှာပြောတာဟာရောမင်းတို့ခေါင်းလောင်းတွေတီးနေကြတယ်ဆိုခေါင်းလောင်းတွေကပြန်ပြောတယ်မဟုတ်လေတဲ့ကျွန်တော်တို့နဲ့ခမည်းကိုတဲ့ဖះကိုတင်းနေဆိုရင်လည်းအမြဲတမ်းဖះကိုဘုတ်တင်မယ်ဆိုရင်ဘုတ်မတင်ခင်မှာခေါင်းလောင်းတီးရတယ်လေတဲ့အဲ့တော့ခမည်းကိုအစာမကျွေးခင်မှာကျွန်တော်တို့ကအမြဲတမ်းမြည်နေရတယ်ဆိုအကျင့်ပါနေပြီပေါ့အဲ့တော့ခမည်းပါဇက်တဲ့ကိုဘာမှမထည့်ခင်မှာကျွန်တော်တို့ကမြည်ပါဖြစ်ပဲပေါ့ Then all the gopis will catch him right-handed, will bring to Mother Yashoda, and Mother Yashoda will be very upset. အဲ့မှာတခါတည်းကိုပြီးတရားသူတို့မိသွားပြီးတော့ခရစ်စတာကိုခေါ်ပြီးတော့ယေရှုသားမသားကိုလာပြတော့ယေရှုသားမသားရန်ကိုစိတ်တူ And the Mother Yashoda start lamenting. Just like sometimes when you see the children are very naughty, the mother said, why are you killing me? Why are you torturing me? Oh, the mother start lamenting. သူကစိတ်ညစ်ပြီးတော့ငိုတာပေါ့ဗျာနော်ဒီမှာတခါတည်းဟာဖြစ်လို့ဒီလိုဖြစ်နေကြတယ်ပေါ့နော်သူအမေဆိုတော့ဗျာသူသားလေးဆိုဒီကောင်ကငါ့ကိုဒုက္ခပေးတယ်ငါ့ကိုပြဿနာရှာတယ်ဒီလိုအမေလေးစိတ်ညစ်တယ်လို့ပေါ့ဗျာယေရှုသားမသားလည်းစိတ်ညစ် Then she takes the rope and want to tie him to the mortar. ဆိုတော့အဲ့ဒါသူဘာလို့လဲဆိုတော့ခရစ်စတာကိုသူနော်ကြိုးချီပြီးတော့နော်ဒီထောင်းစုံနာမှာကြိုးချီကိုကြိုးစားတယ် Do you do that in Myanmar? If your children very naughty, do you tie them to the something? No Oh, okay. Wow. မမနိုင်ငံမှာဟောတဲ့အဲ့လိုမျိုးကလေးတွေဆိုးရင်လည်းကြိုးနဲ့တုတ်တာတွေရှိလာတယ် My second daughter was extremely... we don't tie them to the rope, we beat My second daughter was so naughty, I used to tie her to the gate. ပရဝရဲ့တမီအငယ်ဆိုရင်တအားဆိုးတယ်အဲ့ကလေးကိုပြီးဟောပြီးတော့ဘာလို့ဆိုတနေ့မှာကြိုးနဲ့တုတ်ထားတယ် If not, she go around and terrorize the whole house. Anyway, when mother is to tie, when mother is want to tie, there'll be 2-finger shot. တော့ယေရှုလာမသားတို့ခြီတိုင်းခြီဖို့ကြိုးစားနေဘာဖြစ်နေဆိုတော့နော်ကြိုးကလက်နှလုံးလိုနေတယ်ပေါ့လက်နှလုံးမလောက်လိုနေတယ်ပေါ့အမြင် Again, she bring another rope to tie, a longer rope, still there'll be 2-finger shot. ထပ်ပြီးတော့ကြိုးယူလာတယ်အဲ့ဒါလည်းနော်လက်နှချောင်းစာလောက်ကတော့လွတ်ကိုလွတ်နေတယ် And again until Mother Yashoda gets so frustrated and she said, bring even a longer rope, try to tie, there'll be 2-finger shot. ထပ်ပြီးတော့ကြီးတဲ့ဥစ္စာယူလာတော့လဲဩသားတွေထွက်ပြီးကြီးပြီးတော့ယူသွားပြီးချီတော့လဲသူကနှချောင်းကတော့လိုနေတာပဲ And Mother Yashoda, what happened? She burst out crying. Why? You know, she start to lament. You are already extremely naughty. We have the best butter. You go and terrorize the neighbor. You break their butter and somehow you don't eat. You give to the monkeys. You come now. Why are you killing me? She start to burst out crying and lamenting. ဘာမှသူချီရစိတ်ညစ်လာပြီးတော့မာသာရှုသားမသားငိုးတယ်ပေါ့နော်ဘာဖြစ်လို့လုပ်တာလဲကွာဘာလို့ဒုက္ခပေးနေတာလဲမင်းကတော့အကောင်းစားတွေကျွေးနေအကောင်းစားတွေလုပ်ပေးနေမင်းသူများအိမ်မှာတွားပြီးတော့ခိုးပြီးသူများဥစ္စာတွေအစီတယ်ပြီးမင်းနဲ့စားတယ်သူများတွေကိုလည်းဝေပေးတယ်ဒီမြောက်တင်းနဲ့တွားပြီးတော့မင်းတောင်းချမ်းဘာလို့မင်းကောင်ဒုက္ခပေးနေတာလဲဆိုပြောရင်မျက်ရည်တွေကျလာတယ် And Krishna felt so bad. He allowed himself to be tied. Krishna မှာတနာသွားတယ်ဟာငါမင်းကောင်တော့ဟောဖြစ်နေငါချီခံလိုက်မယ်ဆိုချီခံလိုက်တယ် Can you imagine? You can tie down God. Yeah, စဉ်းစားကြည့်ကြပါလေဘုရားကိုကြိုးနဲ့တုတ်တယ်ဆိုတဲ့ကိစ္စဟုတ် Krishna loves his devotee and he wants to have this kind of beautiful association and pastime. He allow a devotee to tie him to the mortar. So Krishna ကဘောနော် factory ကိုဘယ်လောက်ချစ်တယ်လဲဆိုရင်ဟောသူအဲ့လိုမျိုးဒီလိုမျိုးဇတ်တော်တွေအများကြီးလုပ်တယ်
သူ့ရဲ့ devotee တွေပေါ့သူ့ကိုစေဝါလုပ်တဲ့သူတွေသူ့ရဲ့တာဝကတွေသူ့ကိုဘာမှမဆိုလုပ်လို့ရတယ်သူ့ကိုကျိုးနဲ့တုတ်တာတော့သူခံခဲ့တယ် He went to that level. He went to that extreme. He says, I am, as long as you are my devotee, I am yours and you can do whatever as you wish. တကယ်လို့မင်းကပေါ့နော်ငါရဲ့ဘတ်တာဖြစ်လာပေါ့မင်းကငါရဲ့တာဝကတာဖြစ်လာခဲ့ငါ့ကိုမင်းကြိုက်တာလို့မင်းဘုရားရှင်ရဲ့တာဝကအနေနဲ့ငါဖြစ်တာဖြစ်လာခဲ့ပြီးရင်မင်းငါ့ကိုကြိုက်တာလုပ်နေတယ်ဆိုတော့ဘုရားရှင်ကသူ့ကိုသူအပ်တယ် When you are with Krishna, you don't even know that he is God. ခရစ်ယာန်အတူတူနေတဲ့အချိန်မှာကျွန်တော်တို့ကတခါလေကြာရင်ခရစ်ယာန်ဘုရားမတော်သိမှာပေါ့ When you are with Krishna, Krishna is your best lover, best friend, best child. You'll forget. Actually, you are in front of the supreme personality of Godhead. ဘုရားပေါ့နော်တကယ်အမြဲဆုံးဘုရားရှင်ရှိမှရှိနေတာတကယ်ရောက်သွားတဲ့ခါကျရင်ကျွန်တော်တို့ကဘုရားရှင်ခရစ်ယာန်ကိုဘုရားရှင်လို့တော့ကျွန်တော်သိမှာမဟုတ်ဘူးလေကျွန်တော်တို့ကအကောင်းဆုံးမိတ်ဆွေအကောင်းဆုံးတငယ်ချင်းအကောင်းဆုံးတော့သားသမီးအကောင်းဆုံးချစ်သူအနေနဲ့ဘုရားရှင်ကကျွန်တော်တို့ရက်တည်ပြမှာဖြစ်တယ် Then another Leela in this month, all right, when Indra brought so much of rain and he wants to destroy Vrindavan. ဆိုတကယ်နောက်ထပ်ဇတ်တော်တစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ဒီလမှာဆိုရင်ဒီအိန္ဒြာကမိုးရွာချပြီးတော့ဒီပင်သာဝန်တစ်ခုလုံးဖျက်ဆီးဖို့ကြိုးစားတယ်တဲ့ And Krishna went to that level of raising the entire Govardhan hill. ခရစ်ယာန်အဲ့ဒါကိုလုံးဖို့တကူအဲ့ဒါကိုကာကွယ်ဖို့တကူသူဘာလို့လဲတောင်ကြီးအကြီးတစ်ခုလုံးကိုတော့မှသူကယူပြီးတော့မပြီးတော့သူတို့အားလုံးကိုကာကွယ်ဆောင်ရှောက်ခဲ့တယ် He raised the entire Govardhan hill to give protection to Brajavasis. တောင်ကြီးတစ်ခုလုံးကိုမပြီးတော့ဗြဟ္မစီတွေကိုသူကာကွယ်ဆောင်ရှောက်ခဲ့ပါတယ်တဲ့ And all those people who came and took shelter under that hill, they never doubted Krishna and they never awe-stricken. Who's this boy who can carry the entire mountain? That is what the relationship with Krishna. ဆိုသူတို့အဲ့ဒီမှာရှိပါတယ်ဆိုလူတွေကနော်ခရစ်ယာန်လို့လုပ်ပေးတယ်နော်ဒါပေမဲ့ခရစ်ယာန်ဟာဒီလောက်ကြီးလုံးနိုင်တယ်နော်ဒီကောင်တကူပဲဘယ်အားလားမသိပါအဲ့လိုမျိုးသူတို့မှမရှိဘူးလေခရစ်ယာန်လို့ပဲသူတို့ချစ်ကြတယ် So these two pastime is the pastime that give you assurance, that gives us assurance that Krishna will go any extent to protect you, to love you, and even to reciprocate your love. ဒီဒါမိုဒလာမှာဖြစ်ပါတယ်ဆိုဒီဇတ်တော်နှစ်ခုကြည့်ကျွန်တော်သိရတယ်ပေါ့နော်။ဘာသိရဆိုခရစ်ယာန်ဒီကျွန်တော်တို့သူ့ရဲ့တာဝကတွေကိုကျွန်တော်တို့အားလုံးကိုကာကွယ်ဆောင်ရှောက်ဖို့တော့ဘာမှမဆိုလုပ်မယ်ပေါ့ခရစ်ယာန် He allowed himself to be tied down and he even will raise the mountain to protect you. သူကိုသူလည်းသူအချီခံလက်ကမယ်ခင်ဗျားတို့ကိုကာကွယ်ဆောင်ရှောက်ဖို့တော့တောင်ကြီးတစ်တောင်လုံးကိုလည်းသူမပြီးတော့ခင်ဗျားကိုကာကွယ်ဆောင်ရှောက်ဖို့လိုရင်ဆောင်ရှောက် So this month, Damodara month, is a month of bonanza whereby we cannot offer ghee. So how we can offer the butter, we offer in the form of lamb and we offer it to Krishna. ဒီလာမှာပေါ့နော်ကျွန်တော်တို့ကခရစ်ယာန်ဆူတူးတွေအများကြီးရှိတယ်ဆိုတော့ခရစ်ယာန်ကိုကျွန်တော်တို့ကနော်ဒီနော်မခန့်ပေါ့နော်ထောပတ်ကျွေးခြင်းတယ်ပေါ့နော်ထောပတ်ကျွေးခြင်းတဲ့ခါကျရင်ကျွန်တော်ထောပတ်ကိုဒီခရစ်ယာန်ကိုကျွေးဖို့တော့ကျွန်တော်ဘာလုပ်လဲစီမီကွက်အနေနဲ့ထုံးပြီးတော့ခရစ်ယာန်ကိုကျွေးတာဖြစ်တယ် And this month, and when you offer such a lamb to Krishna, or especially this Damodara, this ghee lamb, all your wishes in your heart will be fulfilled. အဲ့လိုတကယ်ပေါ့နော်ဒီစီမီကိုထုံးတဲ့အခါကျရင်ပေါ့နော်ဒီထောပတ်နဲ့စီမီကိုထုံးတဲ့အခါကျရင်ကျွန်တော်တို့ရင်ထဲမှာရှိပါတယ်ဆိုတော့လိုချင်တဲ့စူတူးစူးတက်တွေအားလုံးပြည့်လာမှာဖြစ်တယ် So Krishna says in Gita, I protect what you have and I supply what you lack. နော်ခရစ်ယာန်ဂီတာမှာလည်းပြောထားတယ်ပေါ့နော်မင်းမှမရှိတာလည်းငါဖြည့်ပေးမယ်မင်းရှိတာကိုလည်းငါထိမ့်သိမ့်ပေးမယ် So what he protects and what he supplies, what you lack is like this. He will protect all the bhakti that you have developed up to now, and he will supply more faith that increases your bhakti, that you can go up to the highest level of bhakti we call prema bhakti. ဆိုတော့ဘာကိုစောင့်ရှောက်မှလဲဆိုရင်ကျွန်တော်အခုတည်းကလှုပ်လာပဲရတယ်ဆိုတဲ့ bhakti ကျင့်စဉ်ကိုသူကျွန်တော်ကိုထိမ့်သိမ့်စောင့်ရှောက်ပေးမယ်ပြီးဘာတွေကိုထပ်ဖြည့်ပေးမှလဲဆိုရင်အစစ်အမြင့်ဆုံးပေါ့ prema bhakti ဆိုတဲ့အစစ်ကိုရောက်ဖို့အတွက်လိုအပ်တဲ့ဥစ္စာတွေအားလုံးလည်းကျွန်တော်တို့ထပ်ဖြည့်ပေးမယ် So this Damodara Puja and Govardhan Puja and all these things will increase your love and affection, that all the desire. Sometimes we may have material desire. All right. We must understand material desire is a side effect of what they call of this devotional desire.
so တကယ်တမ်းပြောရင်ကျွန်တော်တို့ဒီကိုယ်ဝယ်ပူဇာလုပ်တယ်တို့တာမိုးပူဇာဒါတွေအားလုံးอ่ะပေါ့နော်ကျွန်တော်တို့ကိုကျွန်တော်တို့ရဲ့ဆန္ဒတွေအားလုံးကိုဖြည့်မှာပြည်တယ်ဒါပေမဲ့ကျွန်တော်တို့မှလည်းများသောအားဖြင့်ကတော့ဒီလောကီဆန္ဒတွေရှိတယ်ပေါ့နော်ဒီလောကီဆန္ဒကတကယ်တမ်းပြောရင်ဒီလောကုတ္တရာဆန္ဒရဲ့ဘေးထွက်ဆိုးကျိုးတစ်ခုပဲဖြစ်တယ် Because material desire by default, you'll get it. Like for instance, you do not ask for rain, the rain will come. You do not ask for the sunshine will come. You do not ask for happiness will come. You do not ask for sadness, the sadness will come. Everything will be just passing by. So it's not worth to aspire for some material desire, wasting your energy of desiring in material way. So you should engage it in spiritual, which is worth it. လောကီဆန္ဒဆိုတဲ့ကိစ္စကတော့တောင်းမနေပါနဲ့တဲ့ဘာလို့ဆိုတော့လောကီမှာရှိတဲ့အကျိုးကျေးဇူးတွေကဒီတိုင်းလဲလာမှာပဲတဲ့နေလဲပူမယ်မိုးလဲရွာမယ်နော်ပျော်ရွှင်မှုဆိုတာလဲလာမယ်စိတ်ညစ်မှုဆိုတာလဲလာမယ်ဒါတွေအားလုံးကလာလိုက်သွားလိုက်ဖြစ်နေမှာပဲဆိုတော့ခဏတစ်ပြုတ်ရှိပါရတယ်ဆိုတဲ့ကိစ္စတစ်ခုတော့ခင်ဗျာအသေးအံတိုင်းပြီးတော့ဆူတောင်းနေခြင်းဒီခင်ဗျားတို့ကျွန်တော်တို့တော့ကဘာမှမထူးဘူးပေါ့အဲ့တော့အဲ့ဒီခဏတစ်ပြုတ်ရှိပါတယ်ဆိုတော့လောကီဆန္ဒကိုတောင်းမဲ့အစားလောကုတ္တရာအနေနဲ့ကိုကျွန်တော်ဦးစားပေးပြီးတော့စဉ်းစားမှဆိုရင်ပို့ပြီးတော့ကျွန်တော်တို့အတွက်တန်ဖိုးရှိလိမ့်မယ် So this month Damodara we should offer the lamb to Lord Damodara and ask for not desire because Krishna I mean he says what they call it is not the desire get fulfilled you will get your benediction so သူကဒီမှာခရစ်ယာန်ဘာပြောတာလဲဆိုတော့ကျွန်တော်တို့ဒီဆန္ဒတွေကိုဖြည့်ပေးဖို့ဆိုတဲ့ကျွန်တော်တို့စုတွေတောင်ထပ်ပေးဖို့မှာ the benediction that we should ask is that we should increase our bhakti increase our attachment and beg Krishna can you reveal yourself more and more so that it can relish you you know in many aspects ဆိုကျွန်တော်တကယ်တမ်းကဆူတောင်းအောင်မှာကခရစ်ယာန်ကိုကျွန်တော်ဆူတောင်းအောင်ပါတော့ကျွန်တော်ပို့ပြီးတော့ bhakti လုပ်နိုင်ပါစေခရစ်ယာန်ရဲ့ bhakti မှာပို့ပြီးတော့တိုးတက်လာပါစေပြီးတော့ခရစ်ယာန်ပေါ့နော်ခင်ဗျာကျေးဇူးပြုပြီးတော့ခင်ဗျာအကြောင်းကိုကျွန်တော်ပို့သိအောင်လုပ်ပေးပါအဲ့ဒါမှကျွန်တော်ခင်ဗျာအောင်ပို့ပြီးတော့ခံစားနိုင်ပြီးတော့ပို့ပြီးတော့တွေ့တာလာပြီးတော့ပို့ပြီးတော့တိုင်ဝတ်စီရှိလာမယ်ဆိုတဲ့ကိစ္စကိုကျွန်တော်ဆူတောင်းအောင်ပါဖြစ်တယ် how to find out whether my bhakti is improving or not by number 1 can you chant 16 rounds happily without distraction တော့ကျွန်တော်တို့ကပေါ့နော်ကိုယ့်ကိုပေါ့နော် bhakti မှာဘလို့အခြေအနေရှိတော့ကိုယ့်ကိုဘလို့စဉ်းစားလို့ရလဲဆိုတော့ကျွန်တော်တကယ်ပဲပရိစကြောက်ဘုတ်ကိုပျော်ပျော်ရွှင်ရွှင်နဲ့စိတ်နိုင်သလား can you wake up for Mangalarti excitedly not so manga not with frustration but with so much of happiness yes Mangalarti can you wake up ဒီပရိစကြောက်ဘုတ်ကိုပျော်ရွှင်စိတ်နိုင်သလားမင်္ဂလာတီကိုဟာကွာမနက်ထားတော့မယ်ကွာစိတ်ညစ်လိုက်တာဆိုပြီးတော့တာတာမျိုးပဲပျော်ပျော်ရွှင်ရွှင်နဲ့ဟာမင်္ဂလာတီဘုရားအတွက်ကိုထားပြီးကွာဆိုပြီးတော့ထားနိုင်သလား can you only eat prasadam and nothing else တော့ prasadam ကလွဲလို့ကျန်တာအားလုံးဘာမှမစားဘဲနေနိုင်သလား can you do evening program and every day without fail the Sandhya Arati without fail တော့ညနေတိုင်းမှာစန္ဒျာတီပေါ့နော် evening program ကိုတော့တရက်မပြတ်လုပ်နိုင်သလား or the best thing that people don't like to hear can you fast on Ekadasi ဒီလိုအကြားကျင်တို့ကိစ္စတခုကပါလဲဆိုတော့ Ekadasi မှာဥပုပ်အကြီးကျယ်စောင့်နိုင်သလား if you think you are practicing devotee but if you cannot do all these things it shows that you are not progressing in bhakti yet ဆိုတော့တကယ်လို့ကိုယ့်ကိုပေါ့နော်ကျွန်တော်က bhakta လို့ထင်တယ်ဒါတွေအားလုံးကိုကျွန်တော်တည်တည်ချာချာမလုပ်နိုင်သေးဘူးဆိုရင်တော့ဒါကျွန်တော်ဟာ bhakti မှာပြေးပြီးတော့တိုးတက်လာတာမရှိသေးဘူးလို့ပြောလို့ရပါတယ်တဲ့ I struggle to chant 16 rounds. I struggle to wake up early in the morning for Mangalarti. I can eat others. I go outside, eat some vegetarian food, but not prasadam. I have no time for prasadam. I cannot do Sandhya Arati. I cannot fast on Ekadasi. All these things indication. I can be a devotee. I can be a practicing devotee. I can be a devotee for 10, 20 years, right? I am doing all these things, but I'm struggling to do all these things that it shows our bhakti is not yet come to that level that means really not matured or not improved yet so ကျွန်တော်ကနှစ်ပေါင်းများစွာကျွန်တော် bhakti ကိုကျင့်ကြံနေတာဖြစ်ကောင်းဖြစ်လိမ့်မယ်เนาะကျွန်တော်ကနေပြီးတော့เนาะဒီပေါင်း10နှစ်အနည်း20ကျွန်တော်လုပ်တာဖြစ်နေမယ်ဒါပေမဲ့တကယ်လို့အခုနပြောသလိုပေါ့မနက်ကိုကျွန်တော်ကเนาะထားရတာကိုကျွန်တော်အသေးအတန်ထားနေရတယ်ပတိကိုအသေးအတန်စိတ်နေရတယ်เนาะကျွန်တော်စားရတာတောက်တာကိုအသေးအတန်ကြိုးစားနေရတယ်ဒါဒီဆိုရင်ဒါဘာကိုပြလဲဆိုရင်ကျွန်တော်ရဲ့ bhakti ကဘာမှเนาะတိုးတက်လာခြင်းเนาะရင့်ကျက်လာခြင်းเนาะမရှိဘူးဆိုတာကိုကျွန်တော်တို့ပြပါတယ် so this month is the month you offer the ghee lamb to Krishna and beg Krishna my dear Krishna please give me your attraction please give me your love I am trying to love you intellectually but emotionally I couldn't come to the level of loving you please give me the benediction
please, Krishna, I offer the ghee lamp to you. Please give me the benediction so that I can think about you. I want to love you. I want to be fully absorbed in your thinking. တော့ကျွန်တော်ဒီလမှာပေါ့နော်စီမီထွန်းတဲ့ခါကျရင်ကျွန်တော်ဆူတောင်းအောင်ပါတယ်တကယ်တမ်းပြောရင်ပေါ့နော်ဘုရားရှင်ကရစ်နာကျွန်တော်တို့စုပေးပါဗာစုပေးတော့ကျွန်တော်ခမားရှိလာမယ်ဆိုတော့ကျွန်တော်အတွေးခေါ်ပိုင်းဆိုင်ရာအသိဉာဏ်ပိုင်းဆိုင်ရာတော့သိတယ်ဒါပေမဲ့ကျွန်တော်ရဲ့ယင်းတဲ့နှလုံးသားတွေကနေပြီးတော့ခမားရှိလာဖို့တော့ကျွန်တော်ကခမားရဲ့ဆွဲဆောင်မှုကိုကျွန်တော်မတွေ့သေးဘူးကျွန်တော်ခမားရဲ့ဆွဲဆောင်မှုကိုကျွန်တော်တကယ်သိကျင်တယ်ခမားကကျွန်တော်ဆွဲဆောင်နိုင်အားရှိရမယ်ကျွန်တော်ကလည်းခမားပေါ်မှာဆွဲလန်းလာရမယ်အဲ့လိုဆွဲလန်းလာတဲ့ဥစ္စာပို့ပြီးတော့များလာပြီးတော့ကျွန်တော်တော့ဒီကျွန်တော်လုံနေတဲ့ဥစ္စာတွေအားလုံးကိုတိုးပြီးတော့အသေးအတန်လောက်တာမျိုးမဟုတ်ဘဲနဲ့ကျွန်တော်ကိုယ်တိုင်ပုံနော်တကယ် automatic လုံနိုင်လာတဲ့အခြေအနေတခုကိုကျွန်တော်ကိုပေးသနာတော်မူပါကျွန်တော်ရဲ့ဆွဲလန်းမှုတွေအားလုံးကိုခမားပေါ်မှာပဲထားခြင်းတယ်ဆိုတဲ့ကိစ္စကိုကျွန်တော်အဓိကမှာဆူတောင်းအောင်မှာဖြစ်တယ် Give me the taste of chanting. Please make me wake up early in the morning so that I can see, first thing in the morning, I can see your beautiful face, your lotus face. မနာဆိုရင်ကျွန်တော်နိုးပြီးတော့အင်မတန်မှလှပတတ်ပဲတဲ့ခမားရဲ့မျက်နှာတော်ကိုကျွန်တော်ကိုကူးတွေ့ခွင့်ပေးပါ Yeah. So this is the benediction that usually Krishna can give you, especially in this month of Damodara. ဆိုတော့ဒီလမှာကရစ်နာအဲ့ဆုတွေကျွန်တော်တို့ပေးနိုင်ပါတယ် When you look at Lord Damodara, I mean Lord Krishna carries that Govardhan hill. Of course, Govardhan is over. Yeah, it's already over. Why I'm thinking about that? No, you have to always meditate on Govardhan, especially in this month. You meditate, dear Krishna. You carried the entire mountain just to protect your loved ones, right? Can you protect me from unwanted desires so that I can always think about you? တော့ကျွန်တော်ဒီGovardhanကြောင့်ခဏခဏပြောနေလို့စိတ်ဟွာမဖြစ်ပါနဲ့Govardhanကပြီးသွားပြီပဲဘာလို့လို့မလဲမဟုတ်အဲ့ဒီဥစ္စာကိုကျွန်တော်အမြဲတမ်းအာယုံပြုစိတ်ကပ်ရမယ်တဲ့ဆိုတော့ဘုရားရှင်ကရစ်နာခင်ဗျာGovardhanတောင်ကြီးတစ်တောင်လုံးကိုတော့မပြီးတော့ခင်ဗျာချစ်ပါတယ်ဆိုတဲ့သူတွေအားလုံးကိုခင်ဗျာကာဝယ်ဆောင်ရှောက်ခဲ့တယ်ကျွန်တော်မှာမလိုလားအပ်တဲ့စန္ဒတွေမလိုလားအပ်တဲ့အတွေးခေါ်တွေအများကြီးရှိတယ်အဲ့ဒါတွေအားလုံးကနေပြီးတော့ကျွန်တော်ကိုကာဝယ်ဆောင်ရှောက်ပေးပါဆိုတော့ဘုရားရှင်ကရစ်နာမှာဒီလမှာဆုတောင်းရမယ် Because even a woman who loves the man, she need to ask the man, what do you like and how can I serve you? That is how the love become more intense. အမျိုးသမီးတယောက်ကအမျိုးသားတယောက်ကိုတော့သဘောကျတယ်ချစ်တယ်ဆိုရင်တော့မှအဲ့ဒီအမျိုးသမီးကသူ့အမျိုးသားကိုမေးရတယ်ပေါ့နော်ခင်ဗျားဘာကြိုက်တယ်လဲခင်ဗျားကိုကျွန်တော်ဘယ်လိုစေပါလုပ်နိုင်မလဲဆိုတာမေးရတယ်အဲ့လိုမေးပြီးတော့လုပ်တဲ့အခါကျမှသာလျှင်တော့သူ့ရဲ့မေတ္တာဟာပို့ပြီးတော့လေးနက်လာမှာပေါ့ Similarly, you have to ask Krishna, beg Krishna, tell me what you want, how can I serve you? Please give me that ecstatic love. And you know what? ကျွန်တော်တို့ကလည်းကရစ်နာကိုကျွန်တော်တောင်းပန်ရမှာဖြစ်တယ်ကျွန်တော်ကတောင်းဆိုရမှာဖြစ်တယ်ကရစ်နာခင်ဗျားဘာကြိုက်တယ်လဲပြောပါကျွန်တော်ခင်ဗျားကိုဘယ်လိုစေပါလုပ်နိုင်မလဲကျေးဇူးပြုပြီးတော့ကျွန်တော်ခင်ဗျားကိုချစ်တဲ့စိတ်နဲ့စေပါလုပ်နိုင်အောင်ကျွန်တော်ပေးသနာတော်မူပါ So by doing that, you can even create the feelings of Goloka, the extreme happiness, the blissful happiness in your place, in any locality. It doesn't matter in which place you are. That place will turn into Vaikuntha. ကျွန်တော်ဘယ်နာပဲရောက်နေပေါ့တကယ်လို့ကျွန်တော်အဲ့စိတ်ဓာတ်ရှိမယ်အဲ့စိတ်နဲ့ကျွန်တော်ဘုရားရှင်ကိုချင်းကပ်မယ်အဲ့စိတ်နဲ့ကျွန်တော်ဘုရားရှင်ကိုစေပါလုပ်မယ်ဆိုရင်ကျွန်တော်တို့ဒီဂိုလောကမှာရှိပါတယ်ဆိုပျော်ရွှင်မှုမျိုးဒီမှာလည်းရနိုင်တယ်ကျွန်တော်ရှိတဲ့နေရာတွေအားလုံးကVaikunthaဖြစ်လာပါလိမ့်မယ် So Vaikuntha means place of no suffering. Vaikuntha ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့ဒုက္ခဆင်းရဲမရှိတဲ့နေရာကိုVaikunthaလို့ခေါ်တယ် And all the auspicious things like 33 million devas and all nagas and all these auspicious things lives in that place. ခုနပြောတဲ့အမတမမင်္ဂလာရှိပါတယ်ဆိုတဲ့ဒေဝီဒေတာတွေအားလုံးကအဲ့ဒီနေရာမှာနေကြတာဖြစ်တယ် So when you going to chant Hare Krishna and always offer ghee lamp to Krishna and beg him for love, your place will be fully sanctified and you can see the entire auspicious things will appear in your house. And you will be extremely happy and blissful. တကယ်လို့ကျွန်တော်ကနေပြီးတော့ဘုရားကိုစီမီတွန်းမယ်ဟရိကစ္စနာမှာမလာရွတ်မယ်ဘုရားရှိခိုးဆူတောင်းမယ်အဲ့လိုဆိုရင်တဲ့ကျွန်တော်ရှိတဲ့နေရာတွေအားလုံးကအင်မတန်မှမင်္ဂလာရှိတဲ့နေရာတွေဖြစ်လာမယ်ကျွန်တော်အားလုံးလည်းပျော်လာမယ်เนาะအင်မတန်မှတာယာနာပျော်ဝေကောင်းပါတယ်ဆိုတော့ဒီဘုရားရှင်နာမတော်နဲ့ကျွန်တော်ရဲ့မိသားစုတစ်ခုလုံးမင်္ဂလာရှိလာမယ်အနေထားဖြစ်ပါတယ် And this is the topmost knowledge. ဒါဟာအဆင့်အမြင့်ဆုံးတရားဉာဏ်ဖြစ်တယ် It's the perfected knowledge. ပြီးတော့တရားဟာပြီးပြည့်စုံတဲ့တရားဉာဏ်လည်းဖြစ်တယ် And this knowledge is not even understood by other authorized sampradaya. ဆိုတော့နောက်ဆုံးကိုပြောရရင်ဗျာတဲ့ဒီတရားဉာဏ်ကိုတဲ့တခြားတော့ရှိပါတယ်ဆိုတော့ sampradaya တွေကတော့မှနားမလည်ကြဘူးတဲ့
We got 4 sampradaya. The one is Rudra Sampradaya from Lord Shiva. The second is Kumara Sampradaya for the sons of Brahma, Kumaras. And the third is Sri Sampradaya from Lakshmi herself. So ကျွန်တော်မှာ Sri စံပဒါလို့ခေါ်တဲ့ Lakshmi မာသားရှိတယ်နောက် Kumara စံပဒါလို့ခေါ်တဲ့နောက်ဒီစံပဒါရှိတယ် Rudra စံပဒါဆိုတဲ့ Shivaji ကနေတဆင့်ဒီ Vishnu ကိုကိုးကွယ်တဲ့စံပဒါ၄ခုရှိတယ်ကျွန်တော်တို့ကတစ်ခုပေါ့နော်ဆိုတော့ဒီစံပဒါ၄ခုထဲမှာကျွန်တော်တို့ဟာဒီလိုဒီလောက်ထိဟွာဖြစ်တယ်ဆိုတဲ့ကိစ္စကိုသူတို့တော့မှအလုံးနားလည်မှုတော့နည်းနည်းခက်ပါတယ် And these 3 sampradayas do not know this confidential secret. ဒီကျန်တဲ့စံပဒါ၃ခုကကျွန်တော်တို့အခုလုံးနေပါတယ်ဆိုတော့အင်မတန်မှလေးနဲ့တဲ့အင်မတန်မှရှုပ်ဝတ်တဲ့တရားဉာဏ်ကိုသူတို့ဒါကိုသူတို့သိတယ်ပါမသိပါဘူး Only in this Brahma Gaudiya Vaishnava Sampradaya we know the secret. ဒီ secret ကိုကျွန်တော်တို့ Brahma မာဇောဂေါဒီယစံပဒါမှာရှိတယ်ကျွန်တော်တို့ပဲများသောအားဖြင့်သိကြတယ် Why? Because the Lord Krishna came himself. He came in the form of Chaitanya Mahaprabhu and revealed the secret. ဘာဖြစ်လို့အဲ့လိုမျိုးဖြစ်တာလဲဆိုရင်ဘုရားရှင်ကရစ်နာကိုယ်တိုင်ကခြေတနာမဟာပရုအနေနဲ့လာပြီးတော့ဒီ secret ကိုကျွန်တော်တို့သင်ပေးခဲ့တာဖြစ်တယ် And just think about it. How fortunate are you to at least know this? ဆိုတော့ခင်ဗျာစဉ်းစားကြည့်ပါဗျာဒီဟာတွေအားလုံးကိုခင်ဗျာသိတယ်ဆိုကြတယ်ပေါ့ခင်ဗျာဘယ်လောက်ကံကောင်းတဲ့လူဖြစ်မလဲ To know the secret itself, you are considered super fortunate. နောက်ဆုံးများတယ်ကိုဗျာဒီလောက် secret မြို့ဝနဲ့တဲ့အကြောင်းအရာကိုသိတာတစ်ခုနဲ့နေခင်ဗျာsuper ကံကောင်းတယ်လို့ပြောလို့ရပြီ And to attempt to practice this, you are the most fortunate one in this entire universe. သိတာတော့မှကံကောင်းနေပြီဗျာသိပြီးတော့ခင်ဗျာတကယ်လိုက်လို့မယ်ဆိုရင်ဒီစัจ java တစ်ခုလုံးမှာခင်ဗျာတဲ့ကံကောင်းတဲ့သူမရှိတော့ဘူး But if you can practice and make it perfect, it's beyond words. တော့တကယ်လို့ခင်ဗျာသိတာကျင့်လဲကျင့်တယ်ကျင့်ပြီးတော့မှခင်ဗျာ perfect ဖြစ်အောင်ပြည့်ပြည့်စုံအောင်ကျင့်နိုင်တယ်ဆိုရင်တော့ခင်ဗျာကိုကျွန်တော်ချီးကျူးစရာစကားတော့မရှိတော့ဘူး That is the beauty. So now that same opportunity that you got is because of the mercy of another devotee. Nobody came here just by themselves. ဒါတွေအားလုံးဟာဘုရားရှင်ရဲ့တာဝကတွေရဲ့ကျေးဇူးကြောင့်ပဲကျွန်တော်ဖြစ်လာတာတဲ့ဘယ်သူမှကျွန်တော်ဒီတိုင်းကိုခရစ်ယာန်တို့တွေဖြစ်လာတယ်ဆိုတာမရှိပါဘူး Do you all agree you are very fortunate people? You just can put a thumbs up or what? ခင်ဗျားတို့အားလုံးသဘောတူလားတဲ့ခင်ဗျားတို့ကံကောင်းတယ်ဆိုတာတဲ့ဒီမှာလက်မထောင်လို့ရပါတယ် Yes, You're not are nodding. Some of them are nodding. Yes. Okay. You all are very fortunate. Yes. Very nice. Nisha. So now, so many people out there are suffering. So many people out there are suffering and they wanting this opportunity. So အပြင်မှာရှိပါတယ်ဆိုတဲ့လူတွေဆိုရင်လည်းအင်မတန်မှကံဆိုးမိုးမောင်ချနေကြတယ်သူတို့ဒီအခွင့်အရေးသူတို့တအားလိုချင်ကြတယ် Yes, so many people are suffering. And now you are practicing this. You are practicing this bhakti in Myanmar. So တခြားလူတွေဒုက္ခရောက်နေတယ်ကျွန်တော်တို့ကကျတော့ခင်ဗျားတို့အားလုံးကကျတော့ဘာဖြစ်လဲဆိုတော့ bhakti ကိုမြန်မာနိုင်ငံမှာကျင့်ခွင့်ရတယ်ပေါ့ And you are feeling very good. Yes or not? ဘာပြောခင်ဗျားတို့ဘာပြောအဲ့ဒါကျင့်ပြီးတော့ခင်ဗျားတို့မှာပျော်ရွှင်မှုတစ်ခုခံစားမှုတစ်ခုလည်းရှိတယ်မလားတဲ့ Okay. Now be the person who shares happiness. Please go and distribute Bhagavad Gita to everyone and encourage them. Just say, this is the best path that you can take. So that Krishna will never betray you. So ကျွန်တော်တို့ကလည်းဒီဟာကိုကျင့်ကြံတယ်ပေါ့နော်ကျင့်ကြံတဲ့အခါကျတော့ကျွန်တော်ပျော်ရွှင်မှုရတယ်အဲ့တော့ဘာလို့ရမလဲဆိုတော့အဲ့ဒီရတဲ့ဥစ္စာကိုကျွန်တော်တို့ပျော်ရွှင်မှုကိုကျွန်တော်သူများတွေအားလုံးကိုမျှပေးရမယ်လေအဲ့လိုမျှပေးဖို့တော့ကိုကျွန်တော်ဘာလို့ရမလဲဆိုတော့ဘဂဝတ်ဂီတာကိုယူပြီးတော့လူတိုင်းကိုကျွန်တော်သွားပေးရမယ်ပေးတဲ့အခါကျရင်ကရစ်နာကျွန်တော်တို့ရဲ့ပျော်ရွှင်မှုကသူတို့ရှိကိုလည်းကူးဆက်သွားလိမ့်မယ်သူတို့လည်းကာကွယ်ဆောင်ရှောက်မှုခံလိမ့်မယ်သူတို့လည်းဖြစ်လာလိမ့်မယ်ဘုရားရှင်ကရစ်နာအဲ့လိုလုပ်တဲ့သူတွေအားလုံးကိုဘယ်တော့မှလက်လွတ်မှာမဟုတ်ဘူးတဲ့ So what do you need to do? You just need to go and give a Bhagavad Gita and install a Bhagavad Gita in people's house. Just say, take this Bhagavad Gita, have this Bhagavad Gita. Don't think, hey, these people are not going to read. I'm just wasting my time giving to him. You must understand, Bhagavad Gita is a time bomb. So, ကျွန်တော်ဘဂဝတ်ဂီတာကိုသွားပြီးလူတွေအားလုံးပေးရမယ်တဲ့ဘာလို့လဲဆိုတော့ဘဂဝတ်ဂီတာကဘုံနဲ့တူတယ်သူတို့အေကိုသွားကျွန်တော်သွားပြီးတော့သူတို့ဖတ်မှလည်းမဟုတ်ပါဘူးအဲ့ဒါဘာမှမစဉ်းစားနဲ့ကျွန်တော်ကအိမ်တိုင်းကိုသွားပြီးတော့ဒီဘဂဝတ်ဂီတာတအုပ်ကိုကျွန်တော်ကရောက်အောင်သူတို့အိမ်မှာသွားပြီးတော့ထားပြရမယ်အဲ့စာအုပ်ကိုဖတ်တာဒီမဖတ်တာဒီမစဉ်းစားနဲ့အဲ့ဘဂဝတ်ဂီတာအချိန်တိုင်းသူ့ကိုပေါက်ကွဲလာလိမ့်မယ်
All right. It's like a timer. That means so you just put there. A day will come, it will explode. တွားပြီးတော့အိမ်မှာထားပဲထားခဲ့လိုက်တယ်အဲ့ဒီအိမ်ကိုရောက်အောင်သာပို့ပေးလိုက်တယ်ချိန်မုတ်တစ်ချိန်မှာဒီဘဝတိတာကနေတော့ပေါက်ကွဲမှုတစ်ခုဖြစ်လာလိမ့်မယ် I can give you hundreds of examples that thing happening, especially in Malaysia, because I be distributing Bhagavad Gita. Somebody just keep a Bhagavad Gita in the home. They just became dusty, and someone just came, don't know what to see. They said, "Hey, what book is that?" They just took it, and today they are first-class devotees. Prabhu ကနေပြီးတော့ဗောနော် Prabhu ကြီးကနေပြီးတော့ဥမာတွေအများကြီးပေးလို့ရတယ်တဲ့မလေးရှားမှာဆိုရင်နော်ဒီလိုပဲသူစာအုပ်တွေအများကြီးဝေပေးတယ်အိမ်တွေကိုတော့ပို့လိုက်တယ်အဲ့တော့တရက်မှာဆိုရင်အဲ့လူကသူ့အိမ်မှာဖုန်းခါတာဗောနော်ဖုန်းတွေတုံနေနေဖုန်းတုံနေနေအဲ့ဆောင်ကဖုန်းတွေပေးနေပါစာအုပ်လည်းမသိဘူးယူလိုက်တယ်ယူပြီးတော့ကြည့်လိုက်တယ်ကြည့်ပြီးတော့အခုဘာဖြစ်နေတော့ပထမတန်းစား devotee ဖြစ်နေပြီဆို So you became a devotee because of a mercy of another devotee. လူတယောက်ကဘတ်တယောက်ဖြစ်လာဖို့ဆိုတာတခြားဘတ်တယောက်ရဲ့မေတ္တာရှိမှပဲဖြစ်မှာပါတဲ့ You became a devotee because of commitment of another devotee, because the person is committed to come and talk to you. So ကျွန်တော်တို့ဘတ်တဖြစ်လာတယ်ဆိုတာတဲ့တခြားတယောက်ကနေပြီးတော့လေ committed ပေါ့နော်ဒီဥစ္စာကိုတကယ်ကိုအရေးကြီးတယ်ဆိုတဲ့ကိစ္စကိုသိပြီးတော့နားလည်ပြီးတော့ကျွန်တော်တို့ပြောပြခဲ့တဲ့အခါမှာကျွန်တော်ဖြစ်လာတာဖြစ်တယ် So now you should take that commitment and go and at least meet one person a month and tell them you should have this Bhagavad Gita. အဲ့တော့သူများတွေကကျွန်တော်တို့အဲ့လိုလုပ်ပေးခဲ့တယ်ဆိုတော့အခုကျွန်တော်တို့လုပ်ရမယ့်လောက်ကပါလဲဆိုတော့ကျွန်တော်တို့ကလည်းဒီဘဝတိတာကိုယူသွားပြီးတော့အနည်းဆုံးတစ်လမှာတစ်အိမ်လောက်တော့ကျွန်တော်သွားပြီးတော့ပေးတင်တယ် And you can make a big difference in people's life. အဲ့လိုလုပ်ခြင်းအပြင်အဲ့ဒီမိသားစုအဲ့ဒီနော်လူတွေရဲ့ဘဝကိုကျွန်တော်အင်မတန်မှကြီးမားသောပြောင်းလဲမှုတွေကျွန်တော်လုပ်ပေးနိုင်ပါတယ် And imagine Krishna loves everybody. နော်စဉ်းစားကြည့်ပေါ့နော်ခရစ်ယာန်တတော်အတိုင်းကိုချစ်တယ်ဆိုတာ But people have forgotten him. လူတွေကိုချစ်တယ်ဒါပေမဲ့လူတွေကခရစ်ယာန်ကိုမေ့သွားတာ But imagine, say, like, for instance, Nai Min Tun, what's his name? Nai Min Tun. So Yeah. Nai Min Tun go and catch hold of someone and bring it to Krishna. Krishna, I brought your devotee back to you. ဆိုတကယ်လို့ဒီမှာလေဗီတိုရှိရပေါ့နော်လေဗီတိုကသွားပြီးတော့လူတယောက်ကိုဆွဲခေါ်လာပြီးတော့ခရစ်ယာန်ရှိကိုခေါ်လာပြီးတော့ပြောမယ်ပေါ့ခရစ်ယာန်ခင်ဗျားချစ်တဲ့သူကိုကျွန်တော်ခင်ဗျားရှိကိုရောက်အောင်ခေါ်လာပြီးတော့ပြောခဲ့မယ်ဆိုရင် And imagine how much Krishna going to appreciate you, Nai Min Tun. အဲ့ဒီအချိန်မှာခရစ်ယာန်ကနေမင်းတို့ဘယ်လောက်ထိသဘောကျမယ်ထင်လဲ It's mind-blowing. နော်စဉ်းစားလို့တော့မရပါဘူး And the feeling that you have in your heart can never be described. အဲ့ဒီအချိန်မှာကျွန်တော်ခံစားချက်ကိုလည်းကျွန်တော်ဘာမှပြောပြလို့တော့မရဘူးဖြစ်သွားလိမ့်မယ် You will be absolutely fearless. ငါအဲ့ဒီအချိန်ညရင်ဘာမှကြောက်စိတ်လုံးဝမရှိဘူးဖြစ်လာလိမ့်မယ် You have no fear of anything. War, even that astrological chart, that you 100% will be fearless. လုံးဝကျွန်တော်မှတော့တခါတည်းဘလောက်ပဲဘာကြီးပဲဟိုဟာတွေဖြစ်နေပြီကျွန်တော်မှဘာမှကြောက်စိတ်ဆိုတော့လုံးဝမရှိဘူးဖြစ်လာလိမ့်မယ် Because you can feel Krishna is putting your arms around your neck. ဘာဖြစ်လို့ကြောက်စိတ်မရှိတာလဲဆိုရင်ခရစ်ယာန်ကကြပြောင်းကိုလက်ကိုပခုံးပေါ်တင်ပြီးတော့ဖတ်ထားလို့ဖြစ်တယ် So that's the thing. Though the formula is RDC that I've created in Malaysia. ဟိုပရဘူက formula တစ်ခုလောက်ထားတယ်ပေါ့နော်သူက IRBC လို့ခေါ်တယ် Read Bhagavad Gita every day. so R ဆိုတာက read Bhagavad Gita ပေါ့နော် Bhagavad Gita ကိုနေ့တိုင်းဖတ်ပါ Distribute Bhagavad Gita. That's D. Distribute Bhagavad Gita. ပြီးရင်ဖတ်ပါပေါ့နော် R ကဖတ်ပါပေါ့ read လို့ပါပြီးရင် D ပေါ့နော် D ဆိုတာ distribute ကိုလည်းဖတ်ပါသူများကိုလည်းဝေပေးပါ And C is chant Hare Krishna 16 rounds every day. ပြီးရင်ကိုဖတ်ပါသူများကိုလည်းဝေပေးပါကိုလည်းပရိစိတ်ပါပရိစိတ်ကြောင့်ပဲနေ့တိုင်းစိတ်ပါ You can perfect your bhakti by this RDC formula. ဒီ formula ပေါ့နော်ဒီဖတ်မယ်သူများကိုဝေမယ်ကျွန်တော်ပရိစိတ်မယ်အဲ့သုံးခုလောက်တာတခုတည်းနေကျွန်တော်ဘဝကိုကျွန်တော် bhakti ကိုကျွန်တော်ပြည့်ပြည့်စုံအောင်လုပ်နိုင်ပါတယ် So that's the thing. Yes. This is the month of Kartik. In this month of Kartik, if you can do everything is multifold, even a small little lamp can save you from the greatest type of danger, can even take you back home, back to Godhead. Imagine you are installing Bhagavad Gita in people's house means you are lighting a lamp in people's house. So ကျွန်တော်တို့ကဒီလမှာပေါ့နော်ဘာပဲလုပ်လို့ကျွန်တော်တို့မှာနော်စားတဲ့တဘူအချိုးကျေးဇူးတွေအများကြီးရတယ်ပေါ့နော်ဒီလမှာတကယ်လို့ကျွန်တော်ကနေပြီးတော့စီမီထုံးမယ်သူများတွေအိမ်ကိုကျွန်တော်စူးစမ်းပြီးတော့ကူညီပေးမယ်သူများတွေကိုကျွန်တော်အားပေးမယ်သူတို့လှုပ်ခိုင်းမယ်ဆိုရင်သူတို့ရဲ့ဘဝကိုကျွန်တော်တို့ကနော်လင်းသွားအောင်ကျွန်တော်လှုပ်ပေးတာနဲ့တူတယ် So Krishna says in Bhagavad Gita, I come
in the form of knowledge, the torch of knowledge, and remove the darkness born of ignorance. ခရစ်နာကိုယ်တိုင်ဗာပြောတာလဲဆိုတော့ငါကတဲ့လင်းအောင်အနေနဲ့လာပြီးတော့နော်ဒီအဝိဇ္ဇာကြောင့်ဖြစ်ပါတယ်ဆိုတော့နော်နတ်မောင်နဲ့အမိုက်မောင်ကိုငါကိုယ်တိုင်လင်းသွားအောင်လုပ်ပေးတယ်ဆိုတော့ခရစ်နာကိုယ်တိုင်ပြောထားတာရှိတယ်တဲ့ဘဂဝတ်ဂီတာ And all of you are very fortunate people. You are the most luckiest people in entire Myanmar. Now take that commitment, transform people's life, and bring this fortune to others who are struggling in this darkness wilderness. တော့အခုဒီမှာရှိတဲ့လူတွေအားလုံးကပေါ့နော်မြန်မာနိုင်ငံမှာကံအကောင်းဆုံးလူတွေဖြစ်သွားကြပြီတဲ့နော်ဒီဟာကိုတိလို့ပေါ့နော်တိတဲ့အခါကျတော့ဒီဟာကိုကျွန်တော်တို့ကဘာလို့အောင်ဆိုသူများတွေအားလုံးကိုပြန်ပြီးတော့ဖြန့်ဖြူးပေးခြင်းအဖြစ်သူများတွေကိုကူညီပေးခြင်းအဖြစ်သူများတွေရဲ့ဘဝကိုပြောင်းလဲပေးခြင်းအဖြစ်ကျွန်တော်တို့ကသူတို့ကိုအမိုက်မောင်ထဲကနေပြီးတော့ဆွဲထုတ်လာမှာဖြစ်တယ် So putting a Bhagavad Gita in someone's hand, you're lighting up a lamp that not only he but his entire generation will be liberated. You are doing a greatest favor. In Bhagavad Gita chapter 18, Krishna says that the one who speaks about this, the one who shares about this, they are very, very dear to me. ခရစ်နာကိုယ်တိုင်ဘဂဝတ်ဂီတာမှာပြောထားတယ်နော်ခန်းဆက်ရှင်မှာဒီဘဂဝတ်ဂီတာမှာပါတဲ့ message ကိုသူများကိုပြောပြတဲ့သူတွေနော်ဘဂဝတ်ဂီတာ message ကိုသူများကိုဖြန့်ဖြူးပေးတဲ့သူတွေကိုတဲ့ငါအယံချစ်တယ်လို့ပြောထားတယ်ဆိုတော့ကျွန်တော်လူတယောက်ကိုကျွန်တော်ဘဂဝတ်ဂီတာတအုပ်ကိုကျွန်တော်ပေးလိုက်ပြီဆိုရင်သူ့ဘဝပြောင်းလဲသွားတာတစ်ခုတည်းနဲ့မကောက်ဘူးတဲ့သူ့ရဲ့မျိုးရိုးစင်ဆက်တစ်ခုလုံးကိုကျွန်တော်တန်တရားလွတ်အောင်လုပ်ပေးလိုက်တဲ့သူတွေ All right, with that I end the session. It's already 1 hour exactly. If you allow me, I can go on talking the whole day. But because talking about book distribution, talking about this Damodara festival, the Govardhan festival, it is something that gives extreme happiness, and this happiness can last for the next 11 months until the next Damodara comes. ဘယ်လိုကတကယ်လို့ပြောမယ်ဆိုရင်တော့ဂျာကြီးပြောလို့ရတယ်ပေါ့နော်နောက်ဒီတစ်လားလုံးပြောပြီးတော့ကျွန်တော်နောက်17လအထိခံအောင်တော့ပြောလို့ရတယ်တဲ့ဒါပေမဲ့ဒီမှာပဲတနားကြီးပြေးသွားပြီဆိုဒီမှာပဲရက်လိုက်ပါမယ် So thank you so much Prabhu and it's a very inspiring lecture. Thank you so much. Even by translating I get goosebumps. So so thank you very much. So if there is any question then we can take one or two then we will. Life is beautiful as a devotee. Beautiful. Yes. So မေးခွန်းရှိရင်ကျွန်တော်တို့เนาะဒီ chat box မှာပဲဖြစ်ဖြစ်เนาะဟိုအဖြစ်မေးလို့ရပါတယ်လက်ထောင်းလိုက်ပါ Hare Krishna. Any question? Prabhu ကျွန်တော်လည်းမေးခွင့်ပြုပါ Okay, yes, Prabhu. Yes, မေးပါခင်ဗျ ကျွန်တော်တို့ဒီမြန်မာနိုင်ငံမှာလည်းရှိပါတော့မလေးရှားမှာလည်းရှိကျွန်တော်တို့ဟိန္ဒူတွေအများစုကကျွန်တော်တို့ဒီမီးနင်းပွဲကိုအားတန်လဲကျွန်တော်တို့ဒီရှားတွေမှာအထိုးပါးတွေမှာအထိုးဓာတ်တွေနင်းဒါမျိုးတွေလုပ်နေတာဒီကျွန်တော်တို့ဒီဟိုပါပေါ့ဒါတွေနဲ့ပတ်သက်ပြီးတော့မှဟိုပါပေါ့ပပူကြီးဆီကနေ comment တစ်ခုကိုကျွန်တော်တို့ရကြတယ်ဒါတွေကတကယ်ပဲဒီလောကုတ္တရာအတွက်အကျိုးပြုလာပေါ့နော်ဒီဟာတွေကိုဒီကျွန်တော်ဒီ bacti လမ်းစဉ်နဲ့ဒါတွေနဲ့ဘယ်လိုတွေဟိုဖြစ်နေလဲပေါ့နော်ကျွန်တော်အဲ့ဒီမေးခွန်းနဲ့ပတ်သက်ပြီးတော့မှပပူကြီးဆီကကျွန်တော် comment တစ်ခုကိုကျွန်တော်ရချင် Yes, yes. So Prabhuji is a different part of Myanmar. So I am living in Yangon and he is living in a different part of Myanmar. He's a very good friend of us. So Okay. what he is asking is that there are many people who are doing, walking on the fire sacrifice, for the fire sacrifice. They put the needles in the mouth and all these. So I want to have some comment from you whether these are really working or whether people they should follow these or is this kind of thing will help them into spiritual life and whether it will help them in their spiritual life or in their bhakti. So you just want to know a little
little ideas and comments from you. Because these things will you also seen in Malaysia also. Yes, yes. So During you the just festival. want to yes. You just want to have some comments from you. See, like any boon that you want from the devas, you have to perform severe austerity. So ကျွန်တော်ဒေဝီဒေဝတာတွေရှိကနေပြီးတော့ဘာအစုပဲလိုချင်ကျွန်တော်တို့ကတော့ဒီတပတ်ရှာပေါ့ချိုးချံကြွေကြမှုခုနကျင့်ကြံအထုံးမှုတွေကိုအများကြီးလုပ်ရပါတယ် So we have seen like how Hiranyakasipu, Ravana, and all they all wanted to have a boon. They do this, perform this kind of severe austerity. ဒီရာဝနာကိုကြည့်မယ်ပဲဖြစ်ဖြစ်เนาะဣရနဲ့ကရှိပုကိုပဲကြည့်မယ်ဖြစ်သူတို့တွေကဒီသူတို့စုရဖို့အတွက်ကိုသူတို့ကတဲတန်ချိုးချံကြွေတာမှုတွေကြစ်ကြရတယ် So in Malaysia also, like for instance, there's a lot, all kind of austerities like they perform, especially like walking on fire, piercing the mouth, the tongue, and eating rice mixed with sand. So all this kind of austerity they perform just to achieve something which is not permanent. So မလေးရှားမှာလည်းရှိပါတယ်တဲ့ဒီနီးနေတာတို့ကန္နာကိုထဲမှာ activity ထူတာတို့ရှာကို add site လိုက်တာတို့ပြီးတော့သမင်းကိုဒီတဲနဲ့ရောပြီးတော့စားပြီးတော့ချိုးချံကြွေတာမှုကြင့်ကြံတာတို့တပတ်ရှာပေါ့နော်အဲ့လိုလုပ်တာတွေအားလုံးဆိုဒါတွေအားလုံးကိုသူတို့ကြင့်ပြီးတော့သူတို့ဘာဆူတောင်းရလဲဆိုတော့ Loki မှာရှိတဲ့ဆူတစ်ခုရတယ်အဲ့ဆူကလည်းသူတို့တော့ကမမြဲဘူးတဲ့ဆို Okay, like example, like because it's very common, especially. Okay, I've got my relations who do that sometimes, especially for Thaipusan, they carry kavadi, they pierce the mouth and everything. They, like one of my cousin, he went and took kavadi because he wanted to get a good job. So အဲ့သူ့အမျိုးတွေတမှာတော့ရှိတယ်ပေါ့နော်အဲ့လိုမျိုးလုပ်တဲ့ဆိုရင်တချို့သူ့အမျိုးတယောက်ဆိုရင်အဲ့လိုမျိုးလုပ်တယ်ဘာလို့လုပ်တာလဲဆိုတော့သူကအလုပ်ကောင်းကောင်းလုပ်ချင်လို့လုပ်တာပေါ့သူ So then what happened? He got a good job as he wished. တော့အဲ့လိုအလုပ်ကောင်းမှုအတွက်ကိုဆူတောင်းတဲ့အခါကျတော့အလုပ်လည်းကောင်းကောင်းရသွားတယ် But eventually he lost. Eventually he went to that good job. He couldn't take it. He resigned that job. တော့အဲ့ဒီအလုပ်ကောင်းကောင်းရသွားတဲ့အခါကျတော့သူအလုပ်ထဲကိုသူဝင်သွားတယ်ဝင်သွားပြီးတော့တိတ်ကြမကြဘူးသူကအလုပ်ကတအားကို stress များလို့သူကအလုပ်ကိုနှုတ်ထွက်လိုက်ရတယ် So anything that we get from these devas, it's not permanent, temporary. ဒီဒေဝီဒေတာတွေရှိရနေပြီးတော့ကျွန်တော်တို့ဆူတောင်းလို့ရတယ်ဆိုတဲ့ကိစ္စတွေအားလုံးကဘယ်တော့မှမမြဲပါဘူးတဲ့ And in Bhagavad Gita, and I can't recall the chapter. Was it chapter? They talk about 3 modes of material nature. So And ဘဂဝတိတာမှာဒီကျွန်တော်တို့ခုန3ပါးအကြောင်းပြောထားတယ်ပေါ့နော်ဒီခုန3ပါးကနေပြီးတော့ကျွန်တော်တို့ဘုံမှာဘယ်လိုများစွမ်းမှုရှိတယ်ဆိုတော့ကျွန်တော်ရှင်းပြထားတယ်တဲ့အဲ့ဒါဘဂဝတိတာမှာလည်းအသေးစိတ်ပြောထားတဲ့ဟာရှိတယ် in here, there's they are talking about Krishna speaks about the 3 mode of material nature. I mean, goodness, passion, and ignorance. ကျွန်တော်ကောင်းမြတ်ခြင်းကုံယမတ်ကုံအဝိဇ္ဇာကုံဒီလိုပေါ့ကျွန်တော်ခုန3ပါးဆိုတာရှိတယ်ဒီခုန3ပါးကျွန်တော်တို့ကိုချဲလဲနေတာဖြစ်တယ်ကျွန်တော်တို့လွှမ်းမိုးနေတာဖြစ်တယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ Krishna ပြောထားတာရှိတယ် So here, I think if I'm not mistaken, in chapter 17, Krishna mentioned the one who tortures the body, who create pain and inflict pain and all these things, is in the mode of ignorance. So အဲ့မှာ Krishna ပြောထားတယ်ပေါ့နော်အခန်း19မှာလားမသိဘူးတဲ့သူပြောထားတာပါလဲဆိုရင်ကိုခန္ဓာကိုယ်ပေါ့ဒုက္ခပေးတယ်ပေါ့နော်ခန္ဓာကိုယ်တော့ကျွန်တော်တို့တော့ဖြည့်ဆည်းတယ်ခန္ဓာကိုယ်ဒုက္ခပေးတယ်နော်ဒုက္ခပေးပြီးတော့ကျင့်ကြံတယ်ဆိုတော့ဒီလိုလူတွေကိုကျွန်တော်ကဘာလို့ဆိုတော့ဒီတမ္မဂုဏပေါ့နော်အဝိဇ္ဇာကုံမှာရှိတဲ့သူတွေလို့ခေါ်ပါတယ်တဲ့ So this is false under austerity. I can't get the verse now. ဒီဟာကိုနော်ဒီဟွာပေါ့နော် austerity လို့ခေါ်တယ်ကြိုးကြံကြွေတာမှုတွေမှာတော့ပါတယ် So this is called austerity mode of goodness, passion, and ignorance. And the austerity in mode of ignorance is the austerity that inflict severe pain on the body and what they call to severe pain. That means like poking here and there and everything. This is called in the mode of ignorance, and it will affect your bhakti. So အဲ့လိုပေါ့ကျွန်တော်ဒီအဝိဇ္ဇာကိုလွှမ်းမိုးတဲ့ကိစ္စပေါ့နော်ဒီခန္ဓာကိုယ်နော်ဒီနာကျင်အောင်လုပ်ပြီးတော့မှကျွန်တော်ချိုးချံကြည့်တာမှုကျင့်တယ်ဆိုတာဆိုဒါဟာကျွန်တော်ရဲ့ bhakti ကိုအင်မတန်မှထိခိုက်မှာဖြစ်တယ် Because sometimes you see that in the mode of passion is something that we start, you have to be very passionate, and after that you poke here, poke there, is in ignorance. Of course, in ignorance, bhakti is not so easy. So ဒီတမ္မဂုဏလို့ခေါ်တဲ့အဝိဇ္ဇာကုံမှာဆိုရင်တော့ဒါတကယ်တမ်းပြောရင် bhakti ကိုလုပ်ဖို့တော့အဲ့လောက်တော့မလွယ်ဘူးပေါ့ခက်တယ်ပေါ့ So that's why Krishna says the best conducive mood to practice bhakti is the mode of goodness. ဒီ
Yes. Prahlad Prabhu sharing. Penance performed out of foolishness with self-torture or destroy or injure others is said to be in the mode of ignorance. Yes. Thank you, Prabhu. Prahlad Prabhu. 1719. Yes. so အဲ့ဒီကြိုးချမ်းကြွတာမို့အဲ့လိုမျိုးကျင့်ကြံခြင်းကကျွန်တော်တို့ကိုတော့ဒုက္ခပေးတယ်ကျွန်တော်တို့အဝိဇ္ဇာကုန်တွေကိုပို့ပေးတယ်ဒါကြောင့် bhakti ကိုကျင့်ကြံဖို့မလွယ်ပါဘူးတဲ့ Okay, Prabhu. yes ဘရူရလာမသိဘူးဖြစ် အကြမ်းမြင်အဖြစ်ကျွန်တော်တို့ပြောရရင်ဒီခရစ်ယာန်မကြိုက်ဘူးဆိုတဲ့သဘောတစ်ယောက်တည်းပါနော် so he was asking that this is not usually liked by Krishna that it means that right Yes, that's what Krishna suggests. so ဒါ Krishna ကတော့အဲ့လိုပြောထားတာပေါ့ It is from Bhagavad Gita, Prabhu. It's not my own opinion. so သူ့ရဲ့ idea ကိုပြောတာမဟုတ်ပါဘူးလေဘဂဝတ်ဂီတာမှာ Krishna ပြောထားတာကိုပြောတာပါ But to 1718 and 1719. so second section နဲ့ second 19မှာအဲ့ဒါပြောထားပါတယ် 1718. So 1718 it says penance performed out of pride for the sake of gaining respect, honor, and worship is said to be in mode of passion. It is neither stable nor permanent. so ကျွန်တော်တို့ယမကုံမှာလုပ်တဲ့ bhakti ပဲဖြစ်ဖြစ်ပေါ့နော်ဒီဟာလည်းအဲ့လိုပဲမာနကြောင့်လုပ်တယ်ချီးကျူးခံခြင်းလို့လုပ်တယ်ဒါဒီဆိုရင်လည်းဒါတကယ်တမ်းဆိုရင်မကောင်းပါဘူးပေါ့နော်ဒါဟာ In 19, Krishna starts the verse Muda. Muda grahenat manoyat. Muda means foolish. So he says, penance performed out of foolishness, that means made out of foolishness, with self-torture or to destroy or injure others, it is said to be in the mode of ignorance. the mode of ignorance လို့ပြောထားတယ်ပေါ့နော်အဝိဇ္ဇာကုံလို့ပြောထားတယ်ဒီမူဒဆိုတာဒီနော် foolish ပေါ့ foolish ဆိုတာဒီနော်သုံးမကြောက်လို့တော့ယူပြီးပြောထားတယ် Yes. So this is Krishna's opinion in Bhagavad Gita chapter 17, text 19. so ဒါကိုဘဂဝတ်ဂီတာကျမ်းအခန်း19 19မှာ Krishna ကိုယ်တိုင်ကပြောထားတာဖြစ်တယ် any other questions ကျေးဇူးများတင်ပါတယ် very well thank you Hare Krishna. any other questions so if there is no question thank you very much Prabhu and we are hoping to associate with you more and more so Yes. to inspire more you we have to disturb you regularly I love, I mean, So- it's my pleasure, Prabhu. My pleasure. thank you Prabhu so အားလုံး Thank you. အထူးပဲကျေးဇူးတင်ရှိပါတယ် so မနက်ပြန်လဲကျွန်တော်တို့မနက်9နာရီမှာကျွန်တော်တို့ဒီစလာပရဘူပတ်ရဲ့ပြန်တော်မူသောနေ့ဖြစ်တဲ့အတွက်အဲ့ဒါနဲ့ပတ်သက်ပြီးတော့စလာပရဘူပတ်အကြောင်းကိုလည်းမနက်9နာရီမှာကျွန်တော်တို့နားထောင်ပြီးဖို့အားလုံးဝင်ရောက်တက်ပြီးဖို့တကူလည်းကျွန်တော်အထူးပဲဖိတ်ခေါ်ရပါတယ်အားလုံးကျေးဇူးတင်ပါတယ်ဟရေကစ္စနာ Hare Krishna. Thank you so much, Rashi Shekhar Prabhu and all that assembled Myanmar devotee, Ram Raj Prabhu, Nay Tinmun, May Talinda, Nandini, Rusan Mataji Naba, Damodara, Keshwan, Parvati, Nisha, Latar, Shushuvin, Prahlad Prabhu, Krishi, Keshavan, Vivek, and Kai Zarni So. All of you, the most fortunate one, please distribute Bhagavad Gita and feel the pleasure, how it's going to create in your heart. With that, thank you. Vancha kalpatarubhyascha, kripa sindhubhyevacha, paditanam pavinebhyo vaishnavyo namo namah. Myanmar Yatra ki jai. Rashi Shekhar Prabhu ki jai. सला प्रभुपाद की जय Jai. Hare Krishna. Thank you. thank you thank you